မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်စိတ်မကောင်းပါဘူးအမရာရဲ့အခြေအနေကတော်တော်ကိုဆိုးနေပြီသူ့အသေးကိုအရက်ကဖြော်ချလိုက်ပြီဟုတ်တယ်မရာသူ့လိုအရန်တော်တယ်အရန်ကိုသတိမြဲတဲ့လူတယောက်ကိုအခုလိုနောက်ဆုံးအချိန်မျိုးနဲ့အချိန်မတိုင်ခင်တွေ့ရမယ်လို့ငါမြုပ်လည်းမထားပါတော့ဆုံးချိန်တယ်လားမဟုတ်ရင်သူလေဘလို့မကတဲ့လို့မရတော့ဘူးလားသူတက်ပြောလေချက်ဆိုတာမရှိတော့ဘူးလားမဟုတ်ရင်ငါတို့အားလုံးကဆရာဝန်တွေပါအမရာရယ်တပ်ပိုင်လို့လူတယောက်ကိုဘသူမှဒီတိုင်းလက်ပိုက်ပြီးတော့ကြည့်မနေပါဘူးအကုန်လုံးကလက်ကုံနှိုက်ကြတဲ့သူကြီးပဲအသေးအစားထိုးဖို့ဒီဆိုတော့ဒါပေမဲ့အလှရှင်ဆိုတာအမေကလူမဲလေအမေကလူပြစီသူ့အတွက်အမေရဲ့အသေးကတင်တော်တဲ့အခြေအနေမျိုးမှာရှိလေဆိုရင်အမေကလူချစ်ပါတယ်အမေကလူကိုပေးပါနော်နေငါတို့တော့အံ့ဩပါတယ်ချီလက်ချီချူပါတယ်ညီမလေးကိုမချစ်လို့ပြစ်ထားခဲ့တဲ့ယောက်ျားတယောက်တော့ကိုရဲ့အသေးတစ်ချက်လူပေးဦးမယ်ပေါ့သူချစ်တယ်လားအသေးလေးပြီးတယ်လို့ဘယ်လိုက်ပါမဝေးအမရာချစ်ခဲ့ဘူးတဲ့သူတယောက်လေးနဲ့အမရာရှိနေစေချင်တယ်ကျေးဇူးတင်ပါတယ်အမရာရဲ့သူ့ပေါ်ထားတဲ့နင်းရဲ့မေတ္တာတရားကိုလည်းချက်သိမ်းထလောက်အောင်ကိုကြည်နူးမိပါတယ်ဟာဒါပေမဲ့အသက်ရွယ်အခြေအနေရလူမမဖြစ်နိုင်တော့နင်လုပ်ပေးတင်တာလေသူရဲ့နောက်ဆုံးအချိန်မှာ
သူတကယ်ဖြစ်ချင်နေတဲ့ဆန္ဒအတိုင်းဖြစ်အောင်နဲ့ဖြည့်ဆည်းပေးဖို့ပါပဲ။အဲ့ဒီအဖေဆိုတဲ့ခေါင်းစဉ်ကိုတက်ပြီးတဘွာလုံးကို तू လှုပ်ရှင်လာလို့တည်းသူတယောက်ကို။မင်းသေးဖေးပြီးကဲနေတော့မလား။ဟမ်။ तू ရောအခုလိုအတက်ငွေငွေလေးကြံတဲ့အချိန်ကြာမှာ तू ကြောခိုင်းခဲ့တဲ့ဒီဘက်ကမိတာတရားတွေကို तू ထိုင်ဟချင်းသေးရလား။ဟုတ်လားမင်း။တော်တော့စီတူတော်တော်မင်းအဲ့လောက်ထီလေနန္ဒာជីជីထိထိခိုက်ခိုက်ပြပန်နေဘူးမလိုပါဘူးအဖေဆိုတာအဖေပဲအေးသူပြက်ကွက်မှုသူ့ဟာသူခံယူလိမ့်မယ်မင်းကိုမွေးပေးခဲ့တဲ့ကျေးဇူးနဲ့မင်းမစော်ကားသင့်ကုန်သစ်ခါတွေထိခိုက်ခဲ့ရတယ်ဆိုပေမဲ့သူဟာပေါက်ပါစီရဲကားခဲ့တဲ့သူတယောက်တော့မဟုတ်ပါဘူးသားရဲ့ကျွန်တော်တို့တော့အိမ်တော်ရင်ဖောက်ပြန်မှုကိုဘျောကတခုအနေနဲ့တည်ဆောင်သွားရဲ့သူဆိုတာလဲပြီးတော့ဘာမှအတိပဲပုံမရှိတော့အတိပဲမရှိခဲ့တာမဟုတ်ဘူးသားမင်းမသိသေးတော့ဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့မင်းတိတ်ဖြစ်နိုင်တာပေါ့ဒါပေမဲ့ตุนเนี่ยปัดตะได้อาจารย์นี่โหจนกูไรอ่ะป้าสู่ป้ามาไม่ติจนแล้วอ่ะเป็นเมียเมียขันษาနေရတဲ့เวทนาတွေကိုအမှန်တရားလို့တိဆောက်နေတာပဲဒီထက်ပူပြီးဆုံးရှုံးတာเมียမှန်တယ်လို့ထင်တိုင်းတခြားဘက်ကမှားနေမှာပဲလို့ရှုံချင်နေတဲ့เมียရဲ့မရင်ချက်မှုပဲเอลีมาတော့လဲမှားနေမှာပေါ့ဒါပေမဲ့မင်းတိထားတယ်အမားမျိုးတော့မဟုတ်ဘူးသားမင်းရလေတခါလေးကြတာ ਨੇ တသက်လုံးထိုင်ကုန်နေရဲ့ခလေးလေးတယောက်လိုပဲဘာကြောင့်လေးကြတာလဲဆိုတာသိဖို့တွေ့မင်းပြန်ရက်ကြည့်ရမင်းလေအဲ့လိုသိဖို့တွေ့မင်းအဖေစီကိုမင်းတခါတော့တော့သွားတွေ့တဲ့နေမင်းရောက်လာပြီမင်းကငါမျောနေတာငါရင်မဟုတ်ပါဘူးမင်းဖေကမင်းကိုပူပြီးတော့မျောလင့်နေတာခုလိုလာပြီးတာကျေးဇူးတင်ပါတယ်ကွာအပေါ်မှာမင်းကိုစောင့်နေတယ ตุ๋เลจน
တော့အမရာတိတ်ရတာစီတူဆိုပါだえだおあぴさうでげらでてせディバラをしげびだえติบาเลอุกุกุลินยาเลပြောတယ်အမိယာလည်းပြောတယ်အခုလည်းသူတို့တိုက်တွန်းလို့ကျွန်တော်လာခဲ့ရတာလေတာကူအဲ့လို့ဒီလေကျွန်တော်ဆရာဝန်တော့အဖေမှလည်းဖြစ်ကျွန်တော်အဖေကိုအားကျလို့ဆရာဝန်တော့မဟုတ်ပါဘူးအဖိုးရဲ့ဘွားရဲ့ဆန္ဒကြောင့်ကျွန်တော်ဆရာဝန်တော့ဟုတ်ကြည်ရာအဖေဦးတခုခုမေးချင်နေပုံရတယ်ဟုတ်ပါသားကျွန်တော်ရင်ထဲမှာအဖေဦးမေးချင်နေမေးခွန်းနေတာတခုနဲ့မကဘူးဖေအများကြီးရှိတယ်ကျွန်တော်ပထမဆုံးမေးချင်တာကကျွန်တော်ဒီအိမ်ကြီးကိုပြန်ရောက်တဲ့အချိန်မှာကျွန်တော်တို့မိသားစုပေါ်မှာအဲဒီကုန်းဆိုတဲ့ငွေသက်တည်းကိုကျွန်တော်ခံစားရပြီအဲ့လိုတန်ရောစီကြီးပါရင်းနဲ့ကျွန်တော်မိသားစုပြစ်ချတယ်အတီလင်းတရားဝင်နောက်ရင်နောက်ဘာကြောင့်ပြုတ်ခဲ့လဲဆိုတာကိုကျွန်တော်တည်နေတယ်ဖေကျွန်တော်ပြောပြပါဒါရဲ့အဲ့ဒီမိဘတို့ကိုပြည်ကျင်လို့သာဖို့ဖေနေပေါင်းများစွာဆောင်နေခဲ့တာတမ်းမိကျန်တဲ့မိကုန်ရဲ့အဖြစ်အားလုံး
ဖေးသားကိုပြောပြခြင်းနဲ့စကားတွေအားလုံးပါတယ်အရေးတိုင်းရီလီကိုဖတ်ပြီးသွားရင်ငါသားအားလုံးနားလည်သွားလိမ့်မယ်အရေးတိုင်းရီလီဟာသာအတွက်ရည်ရွယ်ပြီးအဖေရေးခဲ့တာဒါကျွန်တော် DNC ကိုချက်ချင်းလုံးမှဖြစ်မှာပေါ့ကဲလာမတက်ရပြီးတော့လမ်းနေပါလေရှောက်နိုင်နေပြီဆိုတော့တော်တော်သက်သာနေပြီပဲလူဟာတော့သက်သာသွားပါပြီဆရာစိတ်ကတော့သက်သာတယ်ထပ်ပြစေပြညာမအောင်ရင်းနဲ့ရှင်တမှုတွေအခုလည်းမတိုက်ရနိုင်ခြင်းခြေခံကြရပထမအဆိုးအချက်ပေါ့အဲ့လိုဟုတ်တာတော့တော့ခုကျွန်မမတိုက်ရနေရဆိုတော့ပြန်ကြတဲ့မတတ်သေးဘူးခလုံးမချပဲ Would you insult in high fat doctor
sorry ပါဗျာဟိုခင်ဗျားမှာကိုကြီးကိုယ်တိုင်ပြဿနာတွေရှိနေမှာမသိလို့ကျွန်တော်နှုတ်ဆက်လိုက်တာပါအဲ့တော့တောင်းပန်ပါတယ်ကဲခင်ဗျားချမ်းသာနေပြီဆိုလို့ရှိရင်လည်းအေးစေးနားလိုက်ပါကျွန်တော်ကိုပြုပါ Excuse me doctor ကျမလက်ရှိဘဝချင်းနေရကျစီချင်းမမှုတခုအောင်ပါဆောက်ပြတ်တယ်ပါထူတော့ပါကျမတို့ဖြစ်ရကိုညီလေးတခုလောက်တောင်းနေလို့ပါပြောပါကျွန်တော်ပါကိုညီပေးရမယ်ဒေါက်တာဒေါက်တာဖုန်းလေးအသုံးခွင့်ပြုပါလားကျမနိုင်ငံဖုန်းကောလေးတခုလောက်ခေါ်ချင်လို့ပါကျမရဲ့ဖုန်းကတော့လက်ရှိကျမဘဝအခြေအနေတိုင်းမှာပဲရပါတယ်ကဲဒီလိုလည်းအေးစင်ပြောလို့ရပါတယ်ကျတော့အပြင်ကနေပဲစောင့်ပါမယ်ခဏလေးကြာဒေါက်တာဒေါက်တာနေခဲ့လို့ရပါတယ်Listen to me, Kabir. I just want you to shut your fucking mouth within 10 seconds. I don't want anything. I just want to cut your tongue and send you to hell. Nothing else. मुझे तुम्हारी न प्रिंस होने की परवाह है न तुम्हारे पैसों की. I don't care that you're a prince or whatever. But Mr. Kabir, you will never ever get a true love in your life again. You hear me, you bastard, you asshole, you hear me? तुमने तीन शादियां की ना? क्या हुआ? तुम कभी बाप बन पाए? नहीं ना? और मेरी बद्दुआ है तुम कभी बाप नहीं बन पाओगी तुम्हारी लाइफ में. कभी नहीं बन पाओगे तुम. Angela Angela ဟိုခင်ဗျအစီမရလားစိတ်ကိုချော့ပါဗျာကျွန်တော်ဘာကူညီပေးရလဲဟာမိုးချုံနေပြီအခုဖတ်နေတဲ့စာရေးမကြည့်ဘူးဆိုလဲနောက်နေ့မှဆက်ဖတ်ပါလားမောင်ရယ်မာတနေ့လုံးလဲပင်ပန်းလာတယ်မလားပြပါပြီတဲ့မောင်လည်းအိတ်တော့မလို့ပါမောင်ဒီမဲ့စာရန်အတွက်လေရေးကြည့်တဲ့စာရင်တို့ခဏဖတ်နေရတာဆိုင်တော်ပြီမောင်မောင်ပြောလိုက်လို့ရှင်လည်းလေဒီတိုင်းပဲစာရန်တင်ဖို့အတွက်ဆိုလည်းနောက်မှပဲဖတ်တော့မောင်ရပြီးတယ်ဟာလေကိုယောက်ျားကိုပိုင်ရတယ်လို့မရှိဘူးတဲ့မောင်အမရာဆိုတဲ့တက်ကမပိုင်လို့ဘာပိုင်ရမှာလဲတည်းဟင်ဘာဘလောက်ပဲကြိုးစားကြိုးစားမောင်ကြိုးစားတဲ့ညလေးအားလုံးကအမရာနဲ့သားအတွက်ပဲလေပို့ဘူးလားyou
င်းသားလေးရဲ့နာကက်မှာမောင်အမြဲရှိနေဦးမှာလေ။အတူတူသွားမယ့်အချိန်တစ်ခုမှာအေးဆေးလို့ပဲရှင်ရလေးနဲ့ရောက်ရင်တင်းတင်းနိုင်မှာအမောင်ရဲ့။အဓိကလေအမလာနဲ့သားလေးရဲ့ဘဝမှာမောင်အမြဲရှိနေဖို့ပဲ။မောင်အသက်နဲ့အမြဲရှိနေမှာမလို့မောင်ကမောင်ရဲ့မိန်းမတော့သန်းလို့ခေါ်တာပေါ့မိန်းမရဲ့။ဟယ်လိုဒေါက်တာသက်ပိုင်ဆိုပါဘယ်ကျတော့ပါဆက်ပြီးဖြစ်တာလဲဟုတ်ကဲ့ဆရာထမ်းမညဆယ်နဲ့ဝင်းညင်းလောက်ပါဖြစ်တာပါဆရာလက်ရှိချိန်နေရောစိတ်ချရရဲ့လားဟုတ်ကဲ့ကျွန်တော်တေချာစောင့်ကြည့်ထားပါရဲ့ဆရာဘယ်လိုဖြစ်တာလဲအင်းဆရာမအကူတော့တိမ်မင်းပစံနေမဆန်တော့ခုလိုပြန်ထွေးထုတ်ခံရရပါဆရာ။မတော်တာရောက်လို့မိလို့ဒေါက်တာအလုပ်ရှုပ်သွားတော့ I'm really very sorry ။ကျွန်တော်တို့ဘာမှတောင်းပန်ဆရာမလိုပါဘူးဗျာ။ဒါပေမဲ့ခမရရဲ့ဘဝမှာအလောက်ပဲကြီးလေးတဲ့ပြဿနာတွေနဲ့ရှင်ဆန်ရရှင်ဆန်ရအခုလိုပြောမတော်ဆတရားရသွားတာကျွန်တော်တို့ရှိရတာအချိန်မီရောက်မလာဘူးဆိုရင်အတန်အနေရောပါထိခိုက်သွားနိုင်တယ်အခုလိုမျိုးမတော်တဆဖြစ်တာတော့ပြဿနာမရှိပါဘူးဒါပေမဲ့တပင်းတကာလှုပ်လိုက်တာဆိုရင်တော့ခမရကိုဥပဒေအရရောဘာသာရေးရပါခွင့်လွှတ်မှာမဟုတ်ဘူးကျွန်မအရာကြီးရဲ့အပြင်ကိုရောက်သွားပါပြီဒေါက်တာဒီမှာဒေါက်တာတေးရထက်ပို့ပြီးတဲတဲ့ပြဿနာဆောင်ရှိသေးတယ်လားရှိတာပေါ့အင်ဂျလာတေးတာထက်သေးတဲ့ပြဿနာဆိုတာရှင်သန်ခြင်းပဲလူတကအသက်ရှင်နေစဉ်ကာလမှာအတိတ်ပဲရှိရှိရှင်သန်ပြီးတော့နေထိုင်သွားဖို့ဆိုတာပို့ပြီးတော့ခက်ခဲတယ်လို့ကျွန်တော်ထင်တယ်ခေချာတို့တန်ရအောင်ချုပ်လိုက်ကြရအောင်နော်ဒီကောင်းတဲ့ ठी ပေါ်ဒီကောင်းတဲ့ ठी ဒီမှာအနားယူသွားဖို့အစီအစဉ်ရှိရနေပါပြီ။ဆရာတော့ပါဘာလဲ။ Good morning doctor. Angela မနေ့အစောကြီးကမျောနေတာ။ချက်ပါ။အားလုံးတစ်ခါရေးမိတ်ဆက်ပေးအောင်မယ်။ကာဒေါက်တာသက်ပိုင်ဆိုးတဲ့အရန်တော်တဲ့ဆရာမတယောက်ပေါ့အန်ဂျလာဆေးကိုတွေ့ဆင်တော့ဆိုရင်တောက်လျှောက်အန်ဂျလာကိုကျေးဇူးဆောက်ရှောက်ပေးခဲ့တဲ့ဆရာမတယောက်ပေါ့နော်အဲ့ဒီကျေးဇူးရှင်တယောက်အနေနဲ့မှတ်တမ်းတင်ပေးကြပါနော်ဒေါက်တာဒေါက်တာအရန်ကျေးဇူးတင်ပါမယ်သိလားအန်ဂျလာဟောမပြန်သေးဘူးဒီမှာပြောတဲ့လောက်နေသွားအောင်ပါထမင်းလေးတခုခုဆိုအန်ဂျလာတယောက်တည်းပြစ်မထားပါနဲ့နော်ဘာဖြစ်လို့လဲဆိုတော့အန်ဂျလာမှဒီမှာအာကုတ်တိုင်မင်းစရာဘယ်သူမှမရှိလို့ပါစိတ်ချပါအန်ဂျလာဟိုအကူကြီးတခုခုလိုအပ်တယ်ဆိုရင်ကျွန်တော်ပြောလိုက်ပါကျွန်တော်ဘက်ကတတ်နိုင်တာဆိုလို့ရှိရင်ကူညီပေးဖို့ဆင်နေမှာပဲကျွန်တော်ခွင့်ပြုပါအောင်ခင်ဗျာ Thank you.
Hello? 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 Doctor, na? Angela, ba? Angela? Biar apa Angela? Tolong pakai kunci pintu. Doctor, Doctor Angela, saya gula pilu ya, mai. Apa yang lain Angela? Angela, aku yang cakap ni lo. Pakai hotel yang ni. Angela, ini mana ni ya lo? Apa jenama pilu ni Angela? Oh, apa yang lain solo? Hotel itu jenama apa solo? Macam mana hotel ni? Doctor, Angela, aku ingin dia tahu deh. Aku ingin dia tahu deh. Ini mana dia tahu deh ni ya? เจ้าดำไรอันนี้เราเนี่ยมาบ่ฮู้ดอกไอ้เจ้าเดาเลยมันแค่ไหนเนาะอาเจ้ากูกูจะคุยกูเล่าไม่เลยไหมเอ็งจะล่ะก็แม่เราเนี่ยไม่เอาเลยก็แม่เราเนี่ยเราไม่เอาเนาะเอ็งจะล่ะเจ้าเราไม่รู้อีเซนเราไม่รู้เอ็งจะล่ะยันเจ้าเนี่ยรู้ว่าโอ้ยแกว่าเอ็งจะล่าชิวล่าเนี่ยรู้เจ้าเนี่ยรู้แค่ไหนอ่ะรู้เนาะมิสเบลล่าแกเนาะแกก็มีเหรอจนเราคุยเชียร์เจ้าล่าแกไหมเนาะ ทำไมพ่อไม่เลิกกันเลยเนาะเอ็งจะล่ะจนเราคุยเมียเราอยากมาแกไหมฮัลโหลแม่เวล่ะแม่เวลก็กลัวเนาะใช่เลยพี่ตัวอะไรฉันต้องเงียบๆรู้ก็ไปแม่เวลเบลตัวอะไรเนี่ยสักกะเกลี้ยงสุดแดงเงียบๆด้วยเจ้าแต่ตอนนั้นตัวบีเลยทำไมเราต้องจ้าแม่ทีเนี่ย ยี่จีลุล่ะยี่จีลุล่ะมันพูดเบาอยู่อ่ะอุจจาระมาเลยดูหน้าเด็กกูตอนที่เสียชีลุอ่ะอูไอ้ลูน่าเลยอูซีเนี่ยซีไปใส่เนี่ยปัตตานีหรอเลยกูกลัวเรื่องมันจะโดนตะขาเล็กคอร้อนเจ้าหรอวะอย่าเดี๋ยวแม่หุยเพื่อนทำไม่ชิวอ่ะสรุปเฉลยจะโดนมันจะเอาไปเสียมีเอาตัวอะไรไหมเนาะก็มีก็มีทุกไลน์จะเป็นอะไรไปเลยก็มีหุยทำไปเนาะชิ้นสุดเป็นชิ้นสุดฮะ จะเราต้องไปสู้ป่ะเอ็งจะล่ะจะเราต้องไปสู้ป่ะเดี๋ยวเรียกแล้วเนาะเอ็งจะล่ะขมยาพาชาเนี่ยเลยทุกท่านเอากระดูกปลาอะไรดีเลยจะบอกว่าบอกเอ็งจะล่ะจะเราจะไปหลานหรอวะตีจ้าลูกล่ะ ที่จะมาเรียนจะลาเองจะเราจะไปหลานหรอวะแองเจล่าขมยาพาเพี้ยนเนี่ยเลยขมยาจะต้องสิวยืดจีฟงเสร็จไปแล้วก็ร่าบ้านเรียนพี่เดี๋ยวเราได้เองจ้ะ จะมาเจ้าลุดีมาลาปูเนี่ยดอกตาจะมาเฮียเจ้าเด็กตัวจะมาตัวจะมาอะไรตั้งไหมตัวจะมาเทเลยเทน่ามาบุจะมาตีเนี่ยแต่เทน่าฟงเส้นจะไปเจ้าเนี่ยจะมาเฮียเจ้าเด็กดอกตาขนาดนี้ไม่ว่าจะล่ะขนาดเส้นกูขนาดเลยยืนยืนที่ทับไปว่าตัวรู้สึกว่าประตูรีเลยประตูยากขยันเอาเชื่อเจ้าเนี่ยเลยตัวรู้สึก จะมาเห็นยีซาเลยจะมาเช็ดดูเขาจะมาแก้ไม่เป็นไม่อยู่ยูไลน์นะตัวสอบว่าไอ้ยันชนะละตัวมันจะลุลุยอะไรจะมาเห็นเจ้าดิแล้วจะมาเอาตั้งมาจะมาตีเลยขนาดนี้เนี่ยละขนาดนี้จะมาเรื่องเราอีเซซิลิขันน้ำทองไปบอกเนาะที่ได้ดีอะอุบลีไม่ได้ได้ดีพอกันจะละเนาะพี่เราตุยเราโยเยสิสตันเนี่ยเลยอากงโนอาซาซาอาญาซีซีเนี่ยจะชี้เลยขันยาอุบดูว่ามันจะลุ่มจะไปลุ่มไม่ยาวเลยจะละ ข้าจะรบกับเราหน้าทองไปบ้างยองจีไปบ้างแต่เจ้าพงศ์เสด็จไปเช่าเนี่ยจะมาเยี่ยนเจ้าเด็กดอกตาเนี่ยไอ้เสด็จเนี่ยเสียเนี่ยไอ้เสด็จเนี่ยฉันเอาเพื่อเราเยี่ยงจีไปบ้างเอ็งจะลาเหรอข้าไม่เอาประตูมาดูข้างปีนลงไปยาวกว่ากูจะเอาเนื้อสีเลยข้าบ้ามาเส้นมาบูบานเลยข้าไม่เอาเด็กดงโจมมาเลยเนาะพอกูดอกตาตัวเยี่ยนชนะละตัวจะมาเอาเปลี่ยวอะไร ทำไมยังจีชีด้วยตัวจะมาไล่ตาลอยอะไรเลยจะมาเจ้าเด็กเกล้าอ้าตุ๊กเส้นเลยละตุ๊กเส้นเลยละมาไกลเลยมาไกลเลยอ้าตุ๊กเส้นเลยละบ้ามาใส่ลูกแค่นี้ยังไม่ได้ลูกเลยนะบ้ามาใส่ลูกเส้นอะไรจะรู้ยังไงตุ๊ก
ကြလားကျွန်တော်ပြောတာနားထောင်ပြပါဦးဒါကျွန်တော်ရဲ့တကယ်လေးဆက်တယ်ဖက်ဖက်နဲ့ဘာမှမဆိုင်ဘူးโอเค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 ကောင်းပြီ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 เนาะခင်ဗျာခင်ဗျာမယုံဘူးလို့ဆိုရင်ကျွန်တော်တော့မကိုင်းတော့ဒီဖုန်းကိုကျွန်တော်ပြေးထားလိုက်ပါမယ်โอเคโอเคကောင်းပြီကောင်းပြီခဏလေးနော်မကိုင်းနဲ့โอเคရှားပြီတော့ကျန်တာတော့ကျွန်တော်ဘာဖုန်းကလည်းမကိုင်းတော့ဘူးကျွန်မနာမနေပြီပါကျမနာမနေပြီပါကျမရမ်းကြောက်လို့ပါကျမတို့တကယ်လားတော့ပါကျမလိုမိမတော့ပါနဲ့ကျမရမ်းကြောက်တယ်ဟုတ်ပြီကျမအင်းညာကျွန်တော်ပြောတဲ့စကားကိုအင်ဂျလာတေချာတော့ထောက်ပြီးတော့ဟုတ်စိတ်ကိုအေးအေးလေးထားပေးပါနော်အင်ဂျလာတို့ဘာတခုမှအန္တရာယ်မရှိပါဘူးကျွန်တော်လည်းဒီမှာရှိနေတယ်အင်ဂျလာတို့အလုံးတုံးကြပါကျွန်တော်ပြောတာနားထောင်ပေးပါနော်ちゃうで。えじゃな。えじゃな。君はちょっと見たか。えじゃな。君はちょっと見なを出てじさんま。君はちょっと見な。ちょっと君の姿を君は停車なさんべ。あくディ館なまちょっと死ねれ。ばま絶たなもしう。君はあとはブルーアンリエ妙まも死せやう。ちょっとあろうたわんしゅれ。君はちょっと停車じば。えじゃな。停車じるわ。君はちょっとしょ。ကျွန်တော်ရှုံနေတော့အဲ့ဒါဆိုလို့ရှိရင်ဒီနေ့မှာတာလေးလေးပြီးတော့ခဏပြေးပြီးတော့အနားယူပေးပါဖြစ်တဲ့ခဏအရာအားလုံးနဲ့ကျွန်တော်တာကိုယူပေးမယ်ခင်ဗျားပြန်လုံလုံစေရမယ်တော်တော်မမတော့အောင်နော်တော်တော်မမတော့ကျွန်တော်မမတော့အောင်စိတ်ထားနော်ကျွန်တော်ပြန်စကားလေးကိုနားထောင်ပြီးတော့ခဏကျွန်တော်မှအနားယူပေးပါ Okay ညာအေးစစ်အနားယူလို့ရအောင်ကျွန်တော် AC လေးတလုံးထိုးပြမယ်နော်ဟမ်မထိုးကြဘူးဒေါက်တာလောမထိုးကြဘူးဒေါက်တာ AC ထိုးပြလိုက်လို့ကျွန်မအိပ်ပျော်ပါလေတော်ကျွန်မတို့တခုခုလာလုံးမှာဆိုလို့အဲ့ဒါကိုကြောင်းလို့လို့ကျွန်မမိတ်တာလေးရတော့ရှိပြီမထိုးပါနဲ့တဲ့မောင်ပြလာပြီတဲ့ရေတကောင်းမမအောင်တဲ့တဲ့မောင်ပြလာပြီတဲ့တကောင်းမမအောင်တဲ့ဘင်းမလောက်တာလေတဲ့ဘာလို့လို့လဲမင်းဘာလို့ထားဆိုတာမသိဘူးလားဒီမှာဘာဖြစ်လို့တခါကြီးကိုပိတ်ထားရလဲတက်ကားလို့တခါကြီးပိတ်တော့မောင်မမအိတ်ရမှာလဲလမ်းဘေးမှာအိတ်ရမှာလားလမ်းဘေးမှာတော့လေရှို့မအိတ်လောက်ဘူးလို့တော့ကျမထင်တာပဲတက်ရင်မင်းဘလို့စကားမျိုးတွေပြောနေရလဲဒါမောင်အိမ်လေမောင်အိမ်ဆိုမောင်မမဘယ်အချိန်မှပြန်လာကြလားမောင်တဒီတကောက်အမြဲတမ်းဖွင့်ထားပြီးသားဖြစ်နေရမှာကိုမှန်ပါတယ်မှန်ပါတယ်ဒေါက်တာဦးသက်ပိုင်ဆိုရဲ့ဒီမှာရှင်ပြန်လာခြင်းတဲ့အချိန်တိုင်းလေတကောက်ကမှအသင့်ရှိနေရအောင်အမရာဆိုတဲ့ကျမလေရှင့်အိမ်ချန်တကောက်ကမှစောင့်နေတယ်ဒလဝါမဟုတ်ဘူးဆိုတာရှင်နားလေရလားမောင်အိမ်ပြန်နောက်ကြတယ်ဆိုတာလေသူများလို့ဘီယာဆိုင်သွား KTV သွားအနှိတ်ခမ်းသွားပြီးတော့အပျော်ပါလိုက်ပြန်လာတာမဟုတ်ဘူးတဲ့အလုပ်တွေလုပ်ပြီးတော့ပြင်ပြင်ပန်းနဲ့ကိုယ့်အိမ်ကိုပြန်လာတာကဲတဲ့တကားကိုအခုစေလောက်ပဲကွာရှင်နားလေတောင်ကျမလည်းတခုပြောလိုက်မယ်ကျမအမရလေလီယိုဖျားလို့ကိုးခဲ့ပြီးသားအတွက်ကျွန်လို့ကျင့်ကြံတဲ့မိန်းမမျိုးကျမရှင့်မရဆိုတဲ့ယာတုတစ်ခုရဲ့လေအကျိုးခံစားခွင့်နေတယ်မှာလင့်အရေးကိုလည်းမရပိုင်တယ်လို့မရဆက်တဲ့ဖုန်းလည်းလင်ရမကင်ဘူးဆိုလို့ရှင်တော့လေကျမလင်းပြန်လာတဲ့အချိန်ကိုမျက်တွင်းအကြခံပြီးငုတ်တုတ်ထိုင်ဆောင်နေတဲ့ကျွန်လို့မျိုးကျမဘတော်မှမလုပ်ဘူးရှင်မြတ်မှတ်တာတက်တက်ဟာဘာချာတော့ညာဘောဟ
သိဘူးလားအသားရဲ့ဟာမင်းအမေရလဲကွာခလေးကိုဒီချင်းနေမသိသေးဘူးနဲ့ပြစ်ထားတယ်ဟလားမင်းအမေတော်တော်လွန်နေပြီဟမ်ဖဖေးနဲ့တွေ့မအောင်ဖြစ်တော့မယ်ဒီမင်းမနဲ့ငါနဲ့တွေ့မယ်ဟလားဒီမင်းမဟုတ်ကောမဟုတ်တော့ဟမ်မေမေမေအခုဘယ်လိုမေအောင်ဆိုင်နေလာပြီကွာတားရဲ့တားဘယ်လိုစိတ်ကြီးရတာလဲတားရဲ့ဘာမှမဆိုင်ဘူးလေဒီကိစ္စတားမေမှုနေတာတားမေကကျွတ်တော်ကိုဘီးထုံးပြီးတော့ရှာနေတာအဲ့ဒါကြောင့်ဖြစ်တယ်တားရဲ့ဘာမှမဆိုင်ဘူးတားရဲ့ဖဖေးကမင်းမေကမသိဘူးလားမင်းရလေဖေဖေမလာရင်ဘာတွေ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 နော်နင်းရတယ်။ဟာရေဖေဖေကပြန်မလာတာမဟုတ်ပါဘူး။ပြန်မလာခြင်းလို့လည်းမဟုတ်ဘူး။ဖေဖေကစိတ်ရောက်ကိစ္စတွေကအများကြီးပဲလေ။အဲ့ဒါတွေအားလုံးပြီးတော့မင်းကိုပြန်နှောက်ရောက်မှာပေါ့။မဟုတ်ဘူးလားတိုင်းဟင်။အာတောင်းရှင်းပြရမှာမဟုတ်ဘူး။မမေကိုရှင်းပြရမှာ။မင်းရလေဖေဖေမလာဘုံတို့ခဏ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 ဆက်နေရတယ်။ဖေဖေကဖုံးမကန်ရောပူဆိုးသွားတာပေါ့။ဖေဖေတိုင်းလည်းတကားပိတ်မဲလေ။မမေကတော့တိတ်တော့ဒါအဲ့ချောင်ဆောင်လိုက်ပြီးတော့ဖေဖေကတော့ဖေဖေထဲဝင်လို့များမယ်ဆိုတော့ဒါကနေတော့ထလာတယ်အခုတော့ဒါနဲ့နေလိုက်တယ်ဟုတ်တော့ဘောသားရေကြည်စမ်းပေါ့တမန်လေးမစ်ကောတွေကမှ29 miss call တယ် message ကလည်းစင်စောင်းမပို့လာတာဟာတော့ကွာခင်ဗျောဖောက်ကျတော့ပြီးတာရေဒီလိုလိုရမယ်ပေါ့တို့လို့ဒါဘိုင်အောင်နေပါသားဆိုတော့ပြေးတာတို့လို့မကန်တော့တောင်းတာလို့ရှိတဲ့ကအဖို့တို့နဲ့ပြန်ပါတော့ဆိုတော့ဘယ်လိုလုပ်လဲတော့တောင်းဘူးဘယ်ရဘူးလို့ဆိုးကွာလားဆိုလည်းမဆိုးအဲ့ဘလို့လို့ရမလဲဘလို့တမ်းပြီးသွားမှာလဲမျိုးဝါနေကိုနှိပ်ပြီးတော့ဖေဖေပြောနေတဲ့စကားကိုပြောဟဲ့အင်းဒီဘက်မှာမျိုးနှိပ်လိုက်လို့ရှိရင်ဖေဖေပြောတဲ့စကားကြီးပြန်ထွက်လာပြီဟဲ့တကယ်လာလာလာချင်လို့တဲ့ရဲ့ခန္ဓာကလေးတစ်ချက်တော့အသားလေးလှက်
ြစ်လို့အောင်တော့ तू ပြောတတ်တယ်ဆရာဝန်လူလေဟေးအိမ်သားတွေဟိုကြံရပါလေထွက်ခဲ့တော့နော်မနေ့ကျလို့ရှိရင်ကြောင်းတက်ရအောင်မယ်အဲ့ချိန်နောက်ကျနေပြီတော်လာပါရဲ့ယုံမင်းကြီးကျန်တဲ့ကြီးကဖူဖင်နဲ့ပဲရှင်တော့ဒါရုပ်ရှင်လေတော်ဖအေးသူသားဒင်းလဲလူလဲလေးပဲဆရာမလေးโอเคလားအစီသူဆိုပါအိတ်ဆေးပဲဟာမကျေးဇူးရှင်လေးကျေးဇူးရှင်လေးအဲ့တော့လေးချက်ဖို့ကောင်းတော့ငါတော့မလေးအဲ့တော့ဟာဟာဟာမင်းနဲ့မထန်ထားဘူးရေရောကောင်းရေရတယ်ငါတက်တော့ပိုတက်နေသေးတယ်ကြည့်လာလို့ရှင်နိုင်ငံခြားရေးဝန်ကြီးဖြစ်နေမယ်ဒီလားဆက်ကြိုးစားတာနော်ခင်ဗျာမြန်မာကြားလို့ရှင်သားပါလို့ကျလဲဆိုတော့တကားရစင်စားတာနော်အကုန်ဝင်ပြီမဟုတ်ပြီလားတကားချက်လေးပဲကြာနေတယ်ဒီအချင်းဝင်နိုင်မယ်နော်လူမိုင်လူမိုင်ရဲ့ไอ้เสกก็อย่างนี้จนမျိုးတို့ตาบ้านเนี่ยมาစဉ်းစားလိုက်ရတာဆိုတော့ကောင်းတယ်လို့6မှတ်တယ်ပဲလို့ပါရည်ရဲ့တိတ်ပြောကောင်းပါပဲเนาะဒီမှာဆရာဝယ်မလုပ်နဲ့လူတွေကိုလိန်စားခေးဖြစ်လိမ့်မယ်သူများတွေကြောက်တိတ်ပြောတတ်တာပြောရက်လိုက်တာမိမရဲ့ကြည်စမ်းဟမ်ဘယ်လိုများပြောလိုက်ကြလဲကိုရှောင်ချောက်ကိုဘာမှလေတကူစိတ်ကောင်းလို့တော့မဟုတ်ပါဘူးတွားပါမောင်းเนาะတက်ကလေးမောင်အရန်ချင်မှန်းတီလို့မောင်ခွင့်ရင်းမျိုးနဲ့တော့အော်မယူပါဘူးတက်ရဲ့တက်လေးကိုလေးမောင်ကပတုံးကမောင်ခွင့်ရင်းမယူခဲ့ဘူးနော်ကဲမောင်မေမစိတ်ကောရာအရန်မောနေပြီကဲလားမောင်ရင်မနေလို့ဟုတ်တာဆရာဟုတ်တာတသားမအိတ်သေးနဲ့တွေ့ဟဲ့မောင်ရဲ့အေးပါပြီတက်ရဲ့ဒီကောင်ကြီးကလေအရန်ကိုအလိုက်သိတဲ့ကောင်ကြီးတသားတို့တော့မအများကြီးမနှမ်းနဲ့တဲ့မမေကိုနမ်းဖို့ချမ်းသာအောင်နဲ့အရန်လိုက်တည်လားခုလည်းဆိုအိတ်ပြီလာမောင်ရဲ့ကောင်နဲ့ဟုတ်လားတုံသေးတော့ဗောမောင်မေမာတကားဖွင့်ပြီးတော့နမ်းဖို့ဆိုလို့ရှိရင်လေမောင်ကကဘာကြီးဖျားလမ်းမှာရဲ့ဘေးစီရိုနာဟိုတယ်ပေါ်မှာပဲဖြစ်တယ်လို့တက်အိမ်ရင်ကောင်းမလားဒါမှမဟုတ်စူးလီလမ်းမှာရဲ့ဘေးထရိဒါစ်ဟိုတယ်ပေါ်မှာပဲဖြစ်တယ်လို့တက်အိမ်ရင်ကောင်းမလားဆိုပြီးတော့စဉ်းစားနေတာမေမာတော်ဒီတဘောကွာခုတော့အဲ့ဒါကြီးအားလုံးထက်သားတယ်မောင်မေမရဲ့ရှင်မနာမအိတ်ရတော့ဘူးလေတော်ပါရည်ရဲ့ကဲလာအဲ့ဒါစေရောကတစ်မျိုးပဲကွာဘိုက်ပူလာလို့ခေါ်တယ်စိတ်အတက်အကျောင်းတပြိုင်တည်းထဲမှာနှမျိုးစလုံးခံစားနေရတာသူ့စိတ်ထဲမှာပြင်းပြင်းထန်ထန်ကိုထိခိုက်ထားဖို့ရတယ်ကွာအဲ့လိုလူမျိုးကသူ့အနာမှာရက်ချေမပြတ်နဲ့ဂရုတစိုက်ကြည့်ပေးမဲ့သူနားလည်ပေးမဲ့သူအနာမှာရှိဖို့လိုတယ်ကွာသူ့ဆွေမျိုးသားချင်းတွေမရှိဘူးလားတယောက်မှမရှိဘူးကွာသူ့ရဲ့ family ကလည်းကွာအကုန်လုံးကအိန္ဒိယကိုရောက်နေပြီအဲသူကလည်းမြမပြီးကိုခဏဆိုပြီးတော့ပြန်လာတော့သူ့ဘေးမှာတယောက်မှမရှိဘူးဖြစ်နေအဲ့ဒါတော့မကောင်းဘူးကွာသူ့နာမှာတရားရုံးတော့ရှိနေမှာဖြစ်တယ်အခက်မသိလို့ရှိရင်အဲ့လိုလူမျိုးကကိုတေချောင်းကြံစီတဲ့အထီတော့ဖြစ်သွားမယ်ဟာဖျောက်အဲ့လိုတော့ဆိုးလာဟာအဲ့ဒါကိုပိုဆိုးတာပေါ့ကွာမနေ့ပိုင်းမှာစိတ်အတက်ညနေပိုင်းမှာစိတ်အကျတရက်ထဲမှာကိုအဲ့လိုနှစ်မျိုးစလုံးကိုခံစားရတာကွာအဲ့ဒါဆိုရင်ကွာဟိုသူ့အတွက်ကိုငါအနေနဲ့ဘာလို့ပြီးလို့ရနိုင်တော်တော့စေ။ဒီသူ့ရဲ့ရုပ်ပိုင်းဆိုင်ရာဝေဒနာတွေရင်ပြောင်းဘူးလား။ပြီးတော့မင်းငါးစီခေါ်လာခဲ့။အန်နေဦး။မင်းငါးစီခေါ်လာမယ်ဆိုလို့ရှိရင်စေးကုမယ်ဆိုပြီးပြောပြီးခေါ်လာလို့တော့ तू လိုက်မှာပေါ့နော်။ငင်းပါမယ်။ပြီးတော့မင်းပြည့်ရဲ့တုံပြီးခေါ်လာမှရမယ်။လောလောဆယ်မင်းလူနာဖြစ်နေတော့မင်းကူးဆိုင်လိုက်တော့ပေါ့ကွာ။စေစွမ်းချက်ပါပြီကွာ။ Cheers.Hello. ဟုတ်ကဲ့တပ်ပိုင်ဆိုစကားပြောနေပါတယ်။ Good evening doctor. Angela ပြောနေတာပါ။ဟာ Angela ပြောလေ Angela ဘလို့လဲနေလို့ရောကောင်းရဲ့လား။ကောင်းပါတယ် doctor. လူရောစိတ်ကောကျန်းမာပါတယ်။ Angela လေး doctor ကို dinner အတွက်ဖိတ်ချင်လို့ပါဒီနေ့ညနေအတွက်လေ။
အဲ့ဒါဒေါက်တာလာပေးပါလို့ request လုပ်ချင်လို့အော် sorry ပဲ Angela ရယ်ဟိုကျွန်တော်ကလေဒီနေ့ညနေအိမ်ကိုဆော့ဆော့လေးပြန်ခြင်းလို့ပါဟိုပြီးတော့အခုအချိန်ရလဲအစောကြီးရှိသေးတယ်ဆိုတော့ကျွန်တော်ဒီလောက်ဆော့ဆော့ကြီးလဲညစာမစားတတ်လို့ပါ Angela သိပါတယ်ဒေါက်တာတစ်ခါအိမ်ပြန်ရောက်သွားပြီဆိုရင်ပြန်ထွက်မှာမဟုတ်ဆိုတာလေအဲ့ဒါကြောင့်ဒေါက်တာဆေးရုံမှာရှိနေတော့ဆက်လိုက်တာတခုလို့ရှိရင်တော့ကဲဒေါက်တာမလာဘူးဆိုရင်တော့ Angela ဆေးရုံထီလာစောင့်ပြီးခွာလိုက်မယ်နော်ဟုတ်ဟို Angela ဟိုအဲ့လိုတော့မလုပ်ပါနဲ့ Angela ရယ်ကောင်းပြီလေအချိန်အရင်ကြီးမကြောက်ဆိုလို့ရှိရင်တော့ကျွန်တော်ခဏလာခဲ့လိုက်ပါမယ်အဲ့ဒါဆိုရင် Angela Parkra ရဲ့ hotel ဆောင်နေမယ်လေတခုလို့ရှိရယ်နော်ဒေါက်တာမလာဘူးဆိုရင် Angela အဲ့ hotel ရှိရနေတဖွာမှခွာမှာမဟုတ်ဆိုဒေါက်တာယုံထားလိုက်ပါနော်ကောင်းပါပြီ Angela ကျွန်တော်ဆက်လာခဲ့ပါမယ် See you Okay See you Bye bye ဆရာနဲ့မင်းသမီးတို့ဒီဘွဲကိုလာကြရလားရှင်အော်ဘာပါလို့ဒီနာလာစားတာပါအော်ဒီနာလာစားတာနှစ်ယောက်တည်းလားအာနှစ်ယောက်တည်းပါပဲဟောဆရာကဂူးဆိုင်ကုသပေးခဲ့လို့အခုလိုမင်းသမီးပြန်လဲကျမ်းမလာတဲ့တွေ့ဆရာရဲ့ပီတီစကားလေးလည်းပြောပြပါအောင်ရှင်အဲ့ဒါတော့ဗျာဆရာဝင်နေရဲ့စိတ်အတိုင်းပါပဲဟိုကိုယ့်ရဲ့လူနာတရားအခုလိုပြန်ပြီးကျမ်းမလာတယ်ဆိုတော့မှန်တာပါတယ်မမရောဆရာရဲ့ good side ခွဲစိတ်ကူတာမှုကြောင့်ပြန်လဲကျမ်းလာတဲ့တွေ့မမရဲ့သဘောထားလေးကိုပြောပြပေးပါအောင်ရှင်ဒါကတော့ပြောခဲ့ပြီးတဲ့အတိုင်းပဲလေအသက်တစ်ချောင်းစာအရန်တတ်မှုရှိရင်ကျမအသက်ကိုကယ်ခဲ့ရဆရာကျေးဇူးဘရောင်းမမေးလို့မရပါဘူးအမလာရောဘယ်လိုကျေးဇူးဆက်ဖို့စဉ်းစားတာလဲမသိဘူးဒါကတော့ကျေးဇူးဆက်မဲ့ခွင့်ကိုစောင့်နေတုန်းပါပဲညီမလေးဟုတ်ကဲ့ကျေးဇူးပါကျေးဇူးတင်ပါရဲ့ပါဟုတ်လေကျမတို့နည်းနည်းလေးနောက်ကျနေလို့ဒီနေ့အတွက်သွားလိုက်ပါအောင်မယ်နော်ဟုတ်တယ်ခုလေးတော့ညီမလေးပြပြပါကိုကြီးဘာဘုန်းကအဲ့ဒါကြီးလေကျွန်တော်မယူပြစင်းနဲ့အန်ဂျလာရဲ့ဒီလက်ဆောင်လေးကိုလူနာတယောက်ကဆံဝင်တယောက်ကိုပေးတယ်လို့သဘောမထားပဲနဲ့အန်ဂျလာဆိုရဲမင်းကြီးတယောက်ကဒေါက်တာကိုမွေးနေ့လက်ဆောင်ပေးတယ်လို့သဘောထားပေးလိမ့် Happy birthday ဒေါက်တာဗျာ Happy birthday ဟုတ်ပါရဲ့ဟာအချီစားဗျာဒီနေ့ကျွန်တော်မွေးနေ့ပဲအကျွန်တော်လုံးဝသတိမရဘူးအန်ဂျလာရဲ့ကြီးစမ်းပါဦးကျွန်တော်လုံးဝမမိနေတာဗျာသိနေတယ်အန်ဂျလာသိနေတယ်เสียละลูนาริจ้าเเม่นิมมิรอกุศีปัญญาโอเวใส่ဝင်ซาเรลูเตี่ยวกะดาริโอกิมไซไนอูซาแองเจล่าติบาเรจนอแองเจล่าโอเจซูพะยิตินบาเรจนอเยมวยดิเลโออะคุโลเมียวอติมัดปิวเยอะด้วยอะตะเก้โอเจซูตินดาบาโอทาบิเม่แองเจล่าเยจนอดีเลซูลีโอรอมิวปะซินเนโออะหล่าลีจนอตะเก้โอยูโยซะดาเปียวดาบาด็อกเตอร์ลูเตี่ยวเนเตี่ยวจาเรอะสะสันเยมาอะคาตีซงเนอะสิงกาซงอะလက်ဆောင်ပစ္စည်းတစ်ခုပြန်ပေးလိုက်တာပဲဒေါက်တာနဲ့အန်ဂျလာကြားထဲမှာအဲ့လိုခါတိမှုတွေမရှိဘူးလို့အန်ဂျလာထင်တယ်နောက်ပြီးဒီလက်ဆောင်လေးကိုဒေါက်တာမယူဘူးဆိုရင်လည်းဒေါက်တာထားခဲ့လိုက်လို့ရတယ်ဒါမှမဟုတ်တယောက်ကိုပေးပစ်လိုက်အန်ဂျလာတော့ပြန်ယူသွားဖို့မရှိဘူး Sorry ပါအန်ဂျလာရဲ့ဟိုကျွန်တော်အဲ့ဒါမျိုးလောက်အထိလည်းကျွန်တော်မလုပ်ရပါဘူးအားဆိုလက်ခံပေးလိုက်ပါကံပေးလိုက်တဲ့ဆိုရင်ကိုယ်တိုင်မပေးပြစေThank you.
ောင်းမဲနေပဲမိတယ်ပြက်နေလို့စင်းနေဟုတ်တယ်ဗောတခြားနေရာမိလာပါလားဒီတိုင်နဲ့ဘယ်လိုဖြစ်လဲဟာဘာရလဲဘူးHappy birthday ဆိုရင်မင်းဘတ်ဒေးကိုမမေ့နေတာမလားဟမ်ဆေးုံမောင်ရောမင်းငါ့ကိုဘာမှမပြောဘူးလေအဟာအေးဘာလို့မှာကွာမင်းဘတ်ဒေးကို surprise လုပ်ချင်လို့စောင့်နေတာကွာအဲဂျင်းအောင်တိုင်ရတော့မယ်ဟုတ်တယ်ဒီမင်းကဒီအချိန်ထိဘယ်လိုလျှောက်သွားနေတာအဟာအေး sorry ပဲဗျာဟိုလူနာတယောက်လေကျွန်တော်လူနာတယောက်ကဟိုအရင်ကအသက်အပြည့်နေတယ်လေဟို trip တွင်းနေရတာအချင်းနေရာလက်စိတ်မချရသေးတာတော့ဖြစ်နေပါလားလောက်တော့ဖြစ်နေတာဟောတာတော့ကဲအခုကြောက်ရလာကြတယ်ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးကျေးဇူးအရင်တင်ပါအားလေဟုတ်လားလေဟိုမင်းကျေးဇူးတင်တာမစောနဲ့ဟောကွာမင်းတကယ်တမ်းကျေးဇူးတင်ရမယ်လူကဒီပွဲကိုစီစဉ်နေတယ်ကဲမဝင်ခေါ်ခဲ့ပါဦးကွာဒီပွဲကိုစီစဉ်နေသူလာမယ်လာမယ်ဟာမကဲဟောဒီမှာကြည့်ပါဦးငါညီမလေးကိုလေအမကိုယ်ကခေါ်သွားပြီအပြက်ရှိုင်းပေးထားတာကြည့်လိုက်ဦးညီမလေးညီမမမီးတော့ဘူးလားဘယ်လိုဖြစ်ထားလဲတဲ့ဝင်ကြဝင်စားရလည်းမဟုတ်ပါဘူးရှင်မွေးရောတက်သွင်းနေကြရှင်မွေးမဟုတ်ပါဘူးအော်Victoria Secret လေးမောင်ရဲ့ဒီနတ်လေးကိုမောင်ကြိုက်မယ်ထင်လို့ပါ။တည်ရလား။ကဲငါမောင်ရင်နောက်မှပဲအေးအေးဆေးဆေးကို့မိန်းမအောင်တေချာဆန်းစစ်လေ့လာတော့နော်။ဟုတ်တယ်။ဒါလို့ဆယ်ဗာဒိတ်ကိတ်လေးခွဲပြီးတော့ဝင်းနစ်ကိတ်လေးခွန်လိုက်။ဒါအရေးကြီးဆုံးပါ။ဟုတ်တယ်။ဟုတ်တယ်။ဟိုတော့ပဲမိနေတာ။ကဲလို့ပါဦး။ကဲဗာဒိတ်ကိတ်ခွဲပြီးတော့ကို့ချင်းမယ်။အေးကြီးဆုံးပါ။မိန်းမကိုတတားကိုခွဲပြီးရ။အေးแกยาบีบยาโอเคเกล่าฮะโอเคเกตะตาล่ะตะตาโอ้คุณช่วยยามั้ยแกตะตาอีอ๋อเออจริงๆหมอโอ้อ่าလက်စွပ်ကြီးတယ်ပါလားစိန်လက်စွပ်ကြီးပါလားမိတာမျိုးတစ်ခါမှမဝေ့ဘူးပါဘူးဗျာပြတ်သားပါဦးပြတ်သားပါဟာဟုတ်ကြည့်ပါဦးဟာဟာဒါအတတ်ကြီးပဲဗျဟမ်ဒါမျိုးကျွန်တော်ဆိုင်ပါမတင်နိုင်ဘူးဗျဟုတ်လားအနည်းဆုံး300တော့တော့တန်ဟာဒါဘန်းကြီးရဲ့စိန်ကဟာ300တော့တန်တယ်တန်တာဗျကျွန်တော်စီးရဲ့ကားစီးတန်ဖို့တော့ရှိတယ်တင်းနေရတာစိန်လက်စွပ်ကြီးနဲ့ကွာကောင်းလိုက်တော့ကွာဟဲ့ကောင်မပြောစမ်းမမှန်ဖြေစမ်းဒါမျိုးဘယ်သူပေးထားတာလဲကောင်းလိုက်တော့ကွာမင်းရလဲကွာဘယ်သူကပေးရမှာလဲဘာဘာကကျဲလို့ဝယ်ဝတ်တာပေါ့ကွာအာမင်းမဖြစ်နိုင်တာကွာအေးကောင်မင်းချောင်းငါတိတာပေါ့ကွာမင်းအရင်ကဒါမျိုးမဝတ်ဘူးပါဘူးကွာမင်းဒါမျိုးဝတ်တဲ့လူတော့မင်းကတော်တော်ကဲရတာပေါ့ကွာမင်းဒါမျိုးမကြိုက်ပါဘူးကွာငါတိတာပေါ့ကွာဟာမင်းရလဲကွာအရင်တော့မကြိုက်ခဲ့တဲ့ဟာတွေဒီချိန်မှာငါကြိုက်ခွင့်ရှိတာပဲအရင်တော့ကကြိုက်ခဲ့တဲ့ဟာတွေလည်းဒီချိန်မှာမကြိုက်ခွင့်ရှိတယ်ဒါငါ့ရဲ့လွတ်လပ်ပိုင်းဝင်မယ်လေဗားလေငါမဝတ်ရတော့ဘူးလားဟုတ်လေဟိုအဲ့ဒါဟာလေဟိုအမရကြောင့်မအမရကလေမောင်အမြဲတမ်းပြောနေကြမောင်ကုံနဲ့တန်တယ်လို့ဆိုလို့တခွေအမြဲဝတ်တင်တယ်လို့အမရလေးအမြဲတမ်းနှစ်ပူနှစ်စာလုပ်နေလို့မောင်ကခုလိုပြောရတာပါအမရကြောင့်ပါနော်ငါတို့ကလည်းအဲ့လိုပဲပြောတာပါကွာမင်းကလည်းကဲငါမောင်လည်းပင်ပန်းနေပြီနားလိုက်တော့မဝေတို့ကငါမောင်ကိုဘတ်ဒီဝစ်လာလို့တာကဲအားလုံးကတညာကိုနိုင်ပါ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 ငါမောင်ငါမအရင်တော့မကြိုက်ခဲ့တာတွေကိုလည်းကြိုက်ခွင့်ရှိတယ်။အရင်တော့ကြိုက်ပြီးသားကိုလည်းမကြိုက်ခွင့်ရှိတယ်။ဒါပေမဲ့တချို့အရာတွေကြတော့တပွားလုံးစာရွေးချယ်ပြီးသားမလို့ပြောင်းကြိုက်လို့မရဘူးငါမရဲ့။မဝေရသတိပေးတာပါ။ကဲ။သွားပြီနော်။ကဲသွားပြီ။ကဲခုနကကွာသွားပြီလေ။ခုနက
တော့ကအမမလိန်ခဲ့ဘူးလေမောင်မေရာရူမီတာဆိုရင်မကအတိုင်းဝါကြီးတစ်ခုလုံးလိန်တတ်နေပါလားမလိန်တတ်ဖက်နဲ့မလိန်ပါနဲ့မောင်ရဲ့မောင်ကြည့်ရတာပြန်မှန်းလုံးလို့ပါကိုယောက်ချမျက်နှာဟုတ်လေအမြဲတမ်းတစ်ချက်လို့ကြည့်နေတဲ့အမရာသိနေတယ်မောင်မောင်ရဲ့မွေးလေးမှာအမရာရောမိသားစုထက်ပိုရည်ကြီးတဲ့ပင်နေရာကိုသွားနေလဲဆိုတာအမရာမောင်မမေးရဘူးအဲ့ဒီဖြစ်ဦးလေကြားလည်းမကြားရဘူးဘယ်တော့မှရွှေငွေတွေမနစ်သက်တဲ့လူတယောက်တွေအဘူကြီးလည်းဆုတ်ကူဘသူစီအိုင်ဟာလည်းဆိုတာမသိချင်တော့ပါဘူးအောင်မရတာပါအခုလို့ရှိနေပြီတော့ဂျေစုတင်ပါတယ်မောင်ရေတဲ့ဟောအိန္ဒိယရုပ်ရှင်မင်းကြီးအင်ဂျလာသူ့ရဲ့ကျေးဇူးရှင်ဒေါက်တာသက်ပိုက်ဆိုဘယ်လိုကျေးဇူးဆက်လက်ဆိုတာသိကြည့်ဟောဒီဂျာတောဝက်ဖတ်ပါဟောဒီဂျာတောဝက်ဖတ်ပါတော်ဘူးရှိလေတော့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 လို့ရှိတယ်နားကဘောတော့နေလိုက်တော့ဆရာဂျာနယ်တွေဝယ်ပြီးတော့ဆရာမိတ်ဆွေတွေတွားမလို့တဲ့တည်းမင်းမဆက်ကိုပိတ်ထားအဲ့ channel တွေအားလုံးအပြစ်ထဲသွားမြို့မလို့ဟုတ်တာပြောတယ်တော်တယ်ကဲကဲကဲတို့အကြောင်းတော့ပြောပြပြီးွားရည်နော်အမရာရှင်ဘဲကြီးအကြောင်းပြပြဟုတ်တယ်ပြောဘာမှပြောစရာမရှိပါဘူးဟဲ့ तू ကလေတနေ့နဲ့တနေ့လေးစေးုံနဲ့အိမ်နဲ့စေးုံအလုပ်တွေရှုပ်နေတာလေမယားကြီးအေးစေးစကားပြောချင်တော့မရဘူးလေမယားကြီးအေးစေးစကားပြောချင်မရတော့မကောင်းဘူးပေါ့အမရာရဲ့တက်ပိုင်လေယောက်ျားတယောက်ပဲနော်တတိလဲထားအောင်ဟုတ်တယ်ဟုတ်တယ်ငါတော့လေယောက်ျားဆိုရင်ဘယ်ယောက်ျားမှမယုံဘူးဒါကြောင့်မို့လဲအပြိုပြဲလုံနေတာမလေးအေးရဲကြောင်ညာဝင်နေတယ်နော်အေးဒီမှာဒီမှာတို့ကတော့လေယောက်ျားစကားသုံးတဲ့စားစာကြားဘူးတယ်နော်အော်ယောက်ျားလိုက်လဲဟုတ်မယ်မထင်ပါဘူးဟဲ့အမရာတို့ကိုတွေးပါအမရာရဲ့တို့ကိုတွေးကိုတွေးတက်ပိုင်ရောယုံတာလဲယုံပေါ့အမရာရဲ့ဒါမဲ့ဒီတိုင်းတော့လွတ်မထားနိုင်အောင်နော်လုံးမထားလို့လည်းမရအောင်မဝေရေ तू ကလေသူ့လူနာမှသူ့လူနာအမရာကလေဘာမှဘူးမပြောရဲတာ
ဟုတ်ပါဘူးဒီချန်နယ်ကိုဖတ်ပြီးတဲ့လူတိုင်းတပိုင်အကြောင်းသိမှာပါ ဖြစ်တာလေဒေါက်တာဘာဖြစ်လို့လဲကျွန်တော်နည်းနည်းရှင်းပြပေးပါဦးဘာမှမဖြစ်ပါဘူးအင်ဂျယ်လာကျွန်တော်ရဲ့မွေးနေ့လေးကိုအမှတ်တရဖြစ်ပေးတယ်ဆိုတာနဲ့ကျွန်တော်အတွက်လက်ဆောင်ဖြစ်နေပါပြီဒီလိုနောက်ထပ်တံမိုးကြီးတဲ့ဖြစ်စီတခုဟာကျွန်တော်တို့ရဲ့ဆက်ဆံရေးကိုအနောက်အရှက်အဖို့ထိဖြစ်မှာဆိုလို့ပါပြီးတော့ဆရာဝန်တယောက်အနေနဲ့ တမိုးကြီးတဲ့လက်ဆောင်တစ်ခုကိုလက်ခံလိုက်ဖို့အတွက်ကျွန်တော်လက်ပြမတန်းဘူးဒီထက်ပိုပြီးပုံမှန်လေးနဲ့မပြောပြနိုင်ဘူးလားဒေါက်တာလက်ဆောင်ပစ္စည်းတစ်ခုလက်ခံပြီးမှပြန်ပေးခံလိုက်ရတဲ့ဖီလီယာအရင်ဆိုးပါတယ်ဒေါက်တာလည်းနားလည်ပါပါကျွန်တော်ရဲ့စာနာမှုဟာကျွန်တော်အပြင် ကျွန်တော်မိသားစုဘဝကိုပြန်ပြီးစူးနိုင်တဲ့အထိတော့တတ်နိုင်မှာမဟုတ်ဘူးအင်ဂျလာဒေါက်တာဘာကိုပြောချင်တာလဲကျွန်မခုထိနားမလည်သေးဘူးဒီလိုပါပြီးခဲ့တဲ့ကျွန်တော်မွေးနေ့တော့အင်ဂျလာကျွန်တော်ညစာကြွေးချင်နေဆိုပြီးတော့ဖိတ်တယ်ကျွန်တော်ရဲ့အားနည်းချက်ကအားနာတာပဲအဲ့ဒီတော့ ကျွန်တော်ဘက်ကလိုက်ရောခဲ့မိတယ်အဲ့ဒီညမှာပဲဒီလက်ဆောင်ပစ္စည်းကိုကျွန်တော်ရခဲ့တယ်အဲ့ဒါဒီအားလုံးရဲ့အကျိုးဆက်ကကျွန်တော်နှစ်ယောက်ရဲ့တက်ပုံနဲ့ကြာနေတဲ့မှာပါလာတာပဲအဲ့လိုပါလာတာကျွန်တော်ရဲ့အသားအဝိုင်းကျွန်တော်ရဲ့လူနာတွေနောက်ဆုံးကျွန်တော်ရဲ့မိသားစုဘဝမှာပါ ကိုယ်သိခါကိုထိခိုက်တဲ့အထိဖြစ်သွားခဲ့ပြီအင်ဂျလာအဲ့ဒီတော့ကျွန်တော်ရဲ့မပြတ်သားမှုအပေါ်မှာတောင်းပန်ရုံအပြင်တခြားဘာမှမရှိနိုင်တော့ဘူးအင်ဂျလာကျွန်တော်တို့ရဲ့ဆက်ဆံရေးကိုဒီမှာပဲရပ်လိုက်ကြရအောင်ဒါတော့ကလေးနဲ့ဒါတော့တင်းတင်းမာမာဖြစ်ရတာအချိန်မစောလုံးလားဒေါက်တာကျွန်မနားမနေနိုင်သေးဘူး ကျွန်တော်တို့မြန်မာတွေရဲ့လူမှုရေးဆိုင်ရာကျင့်ဝတ်တွေနဲ့မြမအိမ်တော်ရေးစည်းကမ်းတွေကိုအင်ဂျလာအနေနဲ့တည်တင်းတလောက်လည်းတည်ထားပြီးသားဖြစ်မှာပါအိမ်တော်ရှင်အမျိုးသားတယောက်ဟာခုအိမ်တော်ဘက်ရဲ့ကွဲရမှာတခြားတစ်စိမ့်အမျိုးသမီးတယောက်နဲ့အခုလောက်ထိတရင်တနည်းမနေသင့်ဘူးဆိုတာအရေးကြီးတဲ့လူမှုရေးစည်းကမ်းတစ်ခုအနေနဲ့ အကျိုးမပေါအောင်ကျွန်တော်ဘက်ကနေပြီးတော့ထိန်းသိမ်းရမှာမလို့ပါအရေးကြီးရတယ်ဒေါက်တာဒေါက်တာတို့အားလုံးအားဒီအချက်လက်တွေရိုက်သွင်းထားတဲ့စိတ်ယုတ်တီလိုပါပဲနော်နှလုံးသားမပါဘဲနဲ့စီကံအတိုင်းလုံနိုင်ကြရဲဆိုတော့ လူသားတွေအခန်းစားချက်အားလုံးအချက်လက်တွေဖနှက်လုတ်ပစ်ထားလိုက်တာပေါ့ဟုတ်လားဒါရောအင်ဂျလာ
ကိုရှင်သင်ကြည်ပြင်းတဲ့ပတ်ဝန်းကျင်ရေမြေခြင်းမတူဘူးဆိုရင်ဒီလူမျိုးရဲ့အဆောက်အဦပေါ်မှာမြင်တဲ့သဘောထားတွေအယူအဆတွေကတော့တူမှာမဟုတ်ဘူးကျွန်တော်တို့မြန်မာတွေကတော့စီကန်းနဲ့စောင့်ထိန်ရခြင်းကိုနှလုံးသားလို့မြင်ပါတယ် Sorry ပဲဒေါက်တာ Sorryမဘောအကြောင်းဒေါက်တာတီတော့မချင်ရဲ့ဘောဆက်ဆက်ရဲ့အားလုံးမှချုပ်ဘောဆုံးဖြတ်တန်နေအောင်ခံခဲ့ရပြီအချိန်ကြီးရှုံးနေခဲ့ရပြီကျမရဲ့ယုံကြည်အားကိုးရတယ်ဆရာဆရာနဲ့ကျမရဲ့ကြားရဆက်ဆိုင်ကျမရှုံးရခေါ်တော့လုံးဝမထားလုံးဝနားမထောင်နိုင်တော့လုံးဝနားမထောင်နိုင်တော့နေပြောမဆိုင်နေဒေါက်တာနာမဘလို့ပုံစံမျိုးနဲ့ရှိရရှိရကျွန်မဘာမှဆိုလဲရောဖို့အစင်းနေမှာပဲဘလို့မနေလို့မရတော့ဘူးဆိုရင်တော့ကျွန်မဘာမှလုပ်ဖို့ဝင်နေမှာမဟုတ်တော့ဆေးမကောင်းမောင်းရဲ့ကြလားကျွန်တော်ကလည်းကျွန်တော်မိသားစုပျို့ကွဲမဲ့အရေးကိစ္စနဲ့ပတ်သက်လာရင်ဘလို့အကြောင်းအရာမျိုးမှကျွန်တော်ဘက်ကလိုက်ရောမှာမဟုတ်ပါဘူးသိမကြခင်မှာအင်ဂျလာလည်းနောက်ထပ်တယောက်ထပ်ပြီးတွေ့ဦးမှာပါအဲ့ဒီအချိန်ကျရင်တော့ကျွန်တော်တို့တွေမိတ်ဆွေတွေလို့ဆက်ပြီးရင်းနှီးလို့ရပါတယ်ခပြောဖြစ်တာလေတက်တက်မျက်နှာလည်းမကောင်းပါလားတာရောအိတ်သွားပြီလားတက်ကိုဘာဖြစ်တာလဲလို့မောင်မေးနေတယ်လေဘာပဲဖြစ်ဖြစ်မောင်မေးရဲ့မိကုံတက်ဒီလူအမူအရာမျိုးနဲ့တော့မတုံ့မြန်သေးဘူးသူရည်စင်နဲ့တည်ကြလို့မိတဲ့ဟာတက္ကသယုတ်တေးလေးနဲ့ပြန်ဖြစ်ပေးတင်တာပေါ့ခုတော့တဲ့ရဲ့အမူအရာပမာမခန့်နဲ့မောင်မျောလင့်ထားသလိုမဟုတ်တော့မောင်တော်တော်လေးခံပြင်းသွားမှာပဲနော်ဟာလာအလိုလည်းမဟုတ်ပါဘူးကဲပါအဲ့ဒါကိုထားလိုက်ပါအခုမောင်သိချင်တာတက်ဘာဖြစ်နေရလဲ
အဲ့ဒါကိုမောင်းသိချင်တယ်။မောင်းမေးတာကိုပဲတက်ဖြေပါ Jesus ပြပြီးတော့မရာပြောတာကိုစိတ်ရှိရှိလေးနဲ့တီးခံပြီးနားထောင်ပေးပါ။ထိုင်ပါ။ဒီညောင်လေးလေမရာချင်းစကားပြောတဲ့ညာလို့ကောင်းစင်တက်လိုက်ရကောင်းတာပေါ့မလားအမရာအခုပြောမယ့်စကားတွေအတွက်ထူးထူးခြားခြားအာရုံစိုက်လာလှလှပပဆွဲဆောင်နေတကူပါပဲအမရာလိုပဲဒီနေ့ညမောင်းဘက်ကဝန်ခံစရာတွေရှိတယ်အဲ့တော့နောက်တစ်မျိုးဖြစ်နိုင်တာမောင်တော်အမှန်တရားအတွက်ကွယ်ဝတ်ထားတာတွေကိုဖွင့်လင်းပြတဲ့ညပေါ့ဘာဖြစ်ပါအမှန်ပြောမှန်စကားတွေကိုမောင်စိတ်ဝင်စားပါတယ်အဲ့ဒီမိမရဲ့အတ္တရိုးရိုးလေးပါပဲမကဘွားကိုအဆုံးတက်လိုက်တဲ့စီတစီရလေနောက်ဘွားတစ်ခုအတွက်နေနမိတ်အစားတော့ဘူးမှဖြစ်မခံဘူးမဟုတ်ဒီထက်ကိုပြီးခံနိုင်မရှိတာလေသူ့ဘွားကိုမျက်နှုတ်ပြီးအပိသက်ပုတ်အပ်လိုက်တဲ့ရှေးခွေတစ်ခုဟာနောက်ရှင်ကွတ်ကူကာကွယ်ဆောက်ရှောက်ပေးတဲ့အဖြစ်မျိုးတော့ဘယ်မိမမှအဖြစ်ခံမှမပူပါမဝစီဟာဝီတယောက်ပါမအောင်များရင်နားလေပါလေကွာဟုတ်တယ်မရမောင်နားလေတယ်ဟိုတဘောပေါက်တယ်ဒီနေ့ညမောင်ရှင်းပြခြင်းနဲ့ဆိုတော့ဒီအကြောင်းနေပဲမရမောင်ပြောတာလေးကိုခဏလေးမအမေဒါရှင်းပြတာခဏလေးနားထောင်ပါ။မောင်မသိတာတွေအများကြီးရှိသေးတယ်။ကျမအေးရတော့။မောင်လည်းဘာလို့သဘောမတူတာလဲ။သိလားမောင်။အမရာနဲ့သဘောတူထားတဲ့လူတယောက်အစင်းသိရှိနေလို့မောင်နဲ့တဘောမတူခဲ့တာဆိုဟုတ်ပါပေါ့စိတ်မကောင်းဖြစ်မှာဆိုလို့ကျွန်မလိမ်ပြောခဲ့တာတကယ်တော့လေမောင်ကမိမနဲ့ရောက်ရှိမောင်မိအမောင်ဆရာဝတ်တယောက်ဖြစ်စေချင်လို့ဆေးရောက်ပြီးပြေချသင်ပေးခဲ့တာမောင်တို့ဘောဖာတာဝေးမှမရှိခဲ့ဘူး။ပေါက်ပြတတဲ့မျိုးရွာစိတ်သက်လာတဲ့သူဟာပေါက်ပြမဝေးမလေးဘူး။အားချပေါက်တဲ့သဘောမတူခဲ့ဘူး။မောင်ဟာလွယ်လို့ရှိစိတ်တဲ့သူရှူနိုင်နေတယ်။ဒါပေမဲ့ကျမမောင်ချစ်တယ်ရှူခဲ့တယ်။ဘောက်ချလို့ရုံပြီးတော့ကျမအေးရပြောတယ်မိဘစကားတော့မကျမဥပ္ပခါပြူပြီးတော့မောင်တော်ကိုခိုးရလိုက်ခဲ့အဲ့လိုမိဘတွေတားမြစ်ထားတဲ့ကြားမှာလေမောင်ရှုံးကြည့်အားခိုးပြီးတော့မိဘတွေရဲ့စကားပမာမခတ်လို့ပြီးတော့ကျမမောင်တော်ကိုခိုးရလိုက်ခဲ့မောင်လည်းလက်ထပ်ပြီးတော့ပြောက်သွားတယ်အဲ့ဒီနေရာတရင်စာမရောက်ဘူးမဟုတ်အဲ့ဒီအချိန်ပါပဲကျမမိပါရဟကျမအဖွေပြတ်လိုက်တယ်မဟုတ်
နိုင်တဲ့စားဖြစ်ပါအောင်လေ။မောင်တိဖို့မလိုအပ်ဘူးလို့ထင်လို့ကျမခုချင်းလေးတင်ထားခဲ့တာ ပြတ်တဲ့အချက်ဟာလေယိုယိုလိုက်တဲ့ရှောကဆိုကျမသိလိုက်ရတဲ့အချက်မှာကျမရောက်လောက်ကြတော့ကျမမားခဲ့ကျမမားခဲ့တယ်မအဲ့ဒါကြောင့်လေကျမမေးပြောတဲ့စကားအရောက်မှန်ခဲ့မိဘတွေရဲ့မြစ်တာစီကံချိုးဖောက်မိခဲ့တဲ့အတွက်ကျမမေတ္တာဆုရဲလို့ပဲကျမသဘောပေါက်လိုက်ပါတယ်ဘောဘောဘာကိုဘလို့ခဲ့တယ်ကိုဖေးရဲ့မာရီအတွက်ကိုရှေ့ရုံနာကျင်ရတဲ့အပြင်အဖေမာလို့တဲမာပါပဲဆိုတဲ့အဖေဥဆောင်ဖန်နေတဲ့မျက်လုံးတွေရဲ့အောက်ပါကိုချေချာနေခဲ့ရတာတော့ပြန်တွေ့လိုက်လို့ရှိအသေးခိုက်တဲ့ ठी ကြောက်စရာကောင်းလို့နေမလားကိုကရိုးရိုးတတအပါတစ်ခုကိုကျူးလွန်ခဲ့တာအဲ့ဒါဒုတိယအချိန်ပါတဲ့အပါအနေနဲ့ကိုကျူးလွန်တဲ့အပြစ်တဲ့အစားအပြားစွာပို့တဲ့အပြစ်တွေကိုကိုယ်ပေးချပါဗလားကိုရဘဝတည်းအရှုံးနေတဲ့ဘဝပါဗလားတက်ပဲကိုဘလောက်ပဲရှုံးရှုံးပါကိုရအပြစ်ကိုကိုဘတော့မှအပြစ်မတင်ပါဘူးကိုတရာအတွဲအဖြစ်တယောက်ဖြစ်လာတဲ့အချိန်ပါကိုလိုမပါခဲ့။ဘာမရှုံးရအောင်။ယိုယိုလိုက်တဲ့သွေးပြူကိုစီမပါလာခဲ့တယ်ဆိုရင်တော့ဒါအတွက်ကိုအပီးဖောက်ထုတ်ပလိုက်ပါဗလား။ဒီချေပါ။ကိုမရဟုတ်ပြောလိုက်တာတခုပဲ။အဲ့ဒီကြလာတဲ့ကိုဘာမှမဖြစ်ရအောင်။အခုကိုမင်းတဲ့စကားပြောနေတဲ့အချိန်ဒီကိုဘာကစောင့်ထိန်ခဲ့တယ်ဆိုတာသစ္စာစကားပါဆိုတာအဲ့ဒီသစ္စာစကားကိုကိုမီးကိုချက်တဲ့အချက်တွေနဲ့ကိုမီးကိုချက်တဲ့အချက်တွေကိုတိုင်တယ်ပြီးတော့ပြောတာပဲကိုဘာကပြောနေတာအဲ့ဒါပဲပါလာတယ်ကိုယုံပါ့မလားကိုယုံကြည်ပြီးပါတော့ကိုယုံကြည်ပြီးပါမောင်မောင်ရုပ်ချောမရာကြိုးစားရအောင်ရုပ်ချမှုတိဆောက်ဖို့ချင်းနေတကူမရာစောင့်ကြည့်ရမယ
မအေဂျလာအိမ်နေပါလေရှင်ဟိုတကယ်လို့အရေးကြီးကိစ္စညာရှိလို့ရှင်ပြန်ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်နဲ့လိပ်စာလေးထားခဲ့ပေးပါရှင်အော်ကျမကလေသူနဲ့တွေ့မှဖြစ်မှာမဟုတ်လို့ပါသူ့ကိုနှိုးပေးလို့ရမလားရှင်ရှင်ဟိုအဲ့လိုတော့နှိုးပေးလို့မရဘူးအမရဲ့အင်ဂျလာကလေအိမ်နေလို့ရှင်ဘလို့မှနှိုးပေးမရှိဘူးရှင်ကျလို့ပါလေရှင်ဒေါက်တာတပ်ပိုင်ဆောင်ရဲ့တနီအမရာနဲ့တွေ့ကျင်တော့ခင်ဗျာအမရာလားမသိဘူးဟုတ်ပါတယ ဖြစ်လည်းမနေကြ යි သူတို့နှစ်ဖူးပေါ်မှာဂျိုးပေါက်လာတဲ့အကြောင်းကျမတို့တကူတကကြီးပြနေစမ်းမလို့ပါကျမဘက်ကလည်းမျက်စိအညောင်းခံပြီးကြည့်စရာမလိုဘူးလို့ကျမထင်တယ်လိုအပ်လို့လာပြတယ်ဆိုရင်တော့လူရုပ်အများဆုံးပြောပါချောင်းစိတ်မကောင်းပါဘူးမှာအခုလက်ရှိအခြေအနေမှာဥတပိုင်ဆိုးနဲ့အင်ဂျလာရဲ့ပတ်သက်ဆက်နွယ်မှုတွေဟာခိုင်မာတဲ့တည်တည်ထောက်ထားတယ်ကျွန်တော်ရှိမှအများကြီးရှိပါတယ်အဲ့ဒီတည်တည်ထောက်ထားတွေရာအင်ဂျလာရဲ့စိတ်ဆန္ဒပေါ်မူတည်ပြီးတရားတစ်ပောင်ရင်ဆိုင်မဲဆိုရင်အမရာဘက်ကတိခိုင်နစ်နာမှုတွေအများကြီးဖြစ်လာနိုင်ပါတယ်ဟောအဲ့ဒါလဲဥမာရပြောတာပါကျွန်တော်ဘက်ကအဲ့လောက်ဒီလုပ်ဖို့ရည်ရွယ်မရှိပါဘူးအဲ့တော့လူမှုရေးအရာนี่ไหนหลุปี้เลยมั้ยสู้ยังไอ้แท้หลุมาเว้ยจรพวกก็อัพแพ็คกูต้วยพี่รออกางซุงผิดเสียชินน่ะวะอู้ตับป่ายซูกูควาชินไปแม้กิส่าโอตะเยวนผิดเสียชินน่ะวะเว้ยจม้าจม้าหยอกจ้าโอมะยิงเงกระเด็นบ่กงโปติ่นปิ้นไหลมาจม้าตั่วที่ไก่นิดหนอมูเลยอ่ะตัดตามเลยบ่ห่มล่ะရှင်นูเนี่ยตั่วเฉ็ดกูรอကျမအရင်ကသဘောကျသွားပြီ။ဒီမဲ့ကျမတိတ်ကိုခံနိုင်ရှိနေလို့ကျမအတွက်ထိခိုက်နေတာမှုပဲ။ကျမရွေးမယ်ဆိုရင်အဲ့လိုအားပြိုင်လာမယ်ဆိုရင်တော့ကျွန်တော်ဘက်ကရွယ်ချက်မရှိတဲ့တရားစွဲဆိုမှုလမ်းစဉ်ကိုကောင်းတယ်ဖွားတော့မှာပါခဏရင်ရှိပါတယ်ဆိုတော့ခမားဘက်ကရရှိမဲ့အကျိုးဆက်တွေကတော့နံပါတ်1ဦးတပ်ပိုင်ဆိုးစေကူတာမှုပိတ်ပင်ခံမယ်နံပါတ်2မိသားစုဂုံတက်ကကြာစင်မယ်နံပါတ်3ကတော့ဦးတပ်ပိုင်ဆိုးနာမည်ပြည့်ပုံမနဲ့ထောင်ကြမယ်အဲ့ဒီနာမည်ပြည့်ပုံမနဲ့ထောင်ကားထွက်လာရင်လေလူပတ်ဝန်းကျင်အတိုင်းဝိုင်းမှာဝင်ဆက်နိုင်တယ်ကြောင်းမရှိဘူးတကယ်တော့ခင်ဗျားစဉ်းစားတတ်မယ်ဆိုရင်လွယ်လေးပါဗျာခင်ဗျားကိုမလိုအပ်လို့နောက်တစ်ယောက်ကိုရွေးချယ်လိုက်တာပဲဦးတပ်ပိုင်ဆိုးရဲ့ပြစ်ပယ်မှုနဲ့တင်ခင်ဗျားတို့ရှေ့ဆက်ရမယ့်လမ်းကြောင်းဟာဘလုံးမအတိတ်ပဲမရှိဘူးဆိုတာထင်ရှားနေရပဲနောက်အရေးကြီးဆုံးတစ်ချက်ကခင်ဗျားတို့ရဲ့သားလေးကိစ္စနာမည်ပြည့်ထောင်ထွက်တယောက်ရဲ့သားလေးဆိုပြီးမျက်နှာငယ်မဲ့ခင်ဗျားတို့ရဲ့သားလေးကိုထက်မစံစားမိဘူးလားကျမတို့ရဲ့ကိုရေးကိုယ်တာခံစားချက်တွေဟုရှင်ဘာမှလာပြီးသုံးသပ်ပြနေစားကြောင်းရှိရှင်ခုလိုလာပြောပြတဲ့အတွက်ရှင်ကျမကျေးဇူးအများကြီးတင်ပါတယ်ကျမတေချာစဉ်းစားပြီးသွားလို့ရှိရှင်အကြောင်းပြန်လိုက်ပါမယ်ရှင်ပြန်လိုက်ကျွန်တော်အကြောင်းကြားမယ်လိပ်စာကိုထားခဲ့ပါတယ်ကျွန်တော်ကိုမြင်ပါ
တမင်းဘာလို့တာလဲမလားတရားဥပဒေရပြစ်ဖို့မြောက်တယ်ဆိုမင်းနားလေလားစင်ကောင်းပါဦးအင်ဂျလာကျမမှာပြည့်ရှိမှန်သိပြီမယ်အင်ဂျလာကိုစကားပြောခွင့်ရဖို့ဟာဒီတနည်းပဲရှိတော့လို့ပါကျမပြောစရာရှိတဲ့စကားတွေအားလုံးမန်နေဂျာတစ်ဆင့်ရှင့်ကိုပြောပြပြီလေရှင့်ဖြေဖို့မူတည်ရကျမဘာလုပ်မယ်ဆိုတော့လည်းရှင့်ကိုပြောခဲ့ပြီအဲ့တော့ရှင်နဲ့ကျမနဲ့ပြောစရာစကားဘာမှမရှိအင်ဂျလာရဲ့စုံပြတ်ချက်တွေကိုလေပြန်စင်းစားစီချင်လို့ပါအေဂျလာလိုလေနံပါတ်ကြီးရုပ်ရှင်မင်းမီတယောက်အတွဲဘောဟာလက်တွဲပေါ်ဆိုတာမောင်မမဟုတ်ပါဘူးမောင်ထက်သားတယ်အခြားအခြားသောယောက်ျားတွေကိုစိတ်ချရွေးချယ်လို့ရပါလို့အေဂျလာရဲ့မတ်တော့ခါတော့လေနောက်ထပ်ရွေးချယ်စရာမရှိတော့လို့ပါမောင်ဆိုတာလေကျမဘဝကြီးလာမှာအတူတူရှောက်လိုက်ရမယ်ကျမဘဝရဲ့မရှိမဖြစ်ပဲ့ကန်ဖို့လို့ပါဒေါက်တာကကျမရဲ့အသက်ပင်အမှားသူမရှိရင်ကျမတည်သွားလိမ့်မယ်လို့ပြောနေတဲ့စကားကိုလူတွေကကြပြဆန်နေထင်နေကြတယ်ဒါမှမင်းကျမတကယ်ပြောနေတာသူကကျမရဲ့အသက်ပင်သူမရှိရင်ကျမတည်သွားလိမ့်ကျမတောင်းပန်ပါတယ်အေဂျလာရေကျမသားလေးကိုလေအဖေမဲ့အောင်မလုပ်ပါနဲ့တော့ကျမတို့ရဲ့အနာဂတ်ကိုအေဂျလာဆောက်ရှောက်ပေးပါအေဂျလာရေကျမတောင်းပန်ပါတယ်ကျမအသက်ကိုပေးပြီးတော့မဆောက်ရှောက်နိုင်ဘူးအမရာအမရာကျမအဲ့လိုဆောက်ရှောက်စေချင်တယ်ဆိုရင်တော့ကျမလိုအပ်တဲ့အချိန်တိုင်းမှာဟန်နီကိုကျမအနာမှာနေခွင့်ပြုလိုက်လေအဲ့ဒါဆိုလို့ရှိရင်အမရာရဲ့ဘဝကိုအခုချိန်ထက်ထပ်ပြီးတစ်ဆင့်ထပ်တိုးသွားအောင်ကျမစောင့်ရှောက်မယ်လေကျမကတိပေးရဲ့တော်ပါတော့အေဂျင့်လာရဲ့တော်ပါတော့ကျမတို့ရဲ့အိမ်တော်ကြီးထုံးစံပါလေဒါမျိုးတွေမရှိဘူးလူနေမှုစီကရလည်းခွင့်ပြုမှာမဟုတ်တော့ကျမနှလုံးသားလည်းခွင့်ပြုမှာမဟုတ်ဘူးအဲ့တော့အေဂျင့်လာပြောတာဘယ်လိမ့်လဲမဖြစ်နိုင်ဘူးအေဂျင့်လာသူများရင်ကိုနဲ့ကိုထိုးထက်နေပါလေမြင့်တက်သွားမဲ့ဘဝမျိုးလေตาเบกก็เลยหลูลามาหมดตัวฉันมาเบกก็เลยไม่หลูลาอูไอ้ดอเจซุปิปิชิติโลสกาเมียวถ้าไม่ပြောบาเจรอไอ้เจลาเฮดาฉันมาไล่ย้อนไหนน่ะกုံแม้อมราดิแทปูวีฉันมาบ่มาไม่ลุกไปไหนน่ะอูอมราสการิโอเตชาหน้าตองจีรอเลยอมราฉันมาเตซีจินเนี่ยโลฉันมาตบอป่องน้าเลยไล่ไปไอ้ด้วยฮันนี่โอป่ายใส่หมดฉันมาแลอะคุฉินอ่ะซะบิบ่มาซูลุกต่อเมย์ลุအမရာတဘောပေါက်နားလေလိုက်ပါ။ကောင်းပါပြီ။အခုလိုစကားပြောခွင့်ပေးတာကိုကျွန်မကျေးဇူးတင်ပါတယ်။ရှင်တို့မဆောက်ရှောက်နိုင်နဲ့။ကျွန်မတို့သားမီးနှစ်ယောက်ရဲ့အနာဂတ်အတွက်ကျွန်မစီစဉ်စရာရှိရလေစီစဉ်လိုက်ပါအောင်မယ်။ကောင်းပါပြီ။ဒီရအလောက်တိလို့ဖို့လိုအပ်လို့လားကွာဟမ်ဘယ်မှာငါနေရစဉ်းစားကြည့်စမ်းပါကွာငါအမရကိုကွာပေးရမယ်ပြင်ဒီအင်ဂျင်နာဆိုတဲ့မိန်းမကိုပါယူအောင်မယ်ဆိုတော့မလိုလုံးလားကွာဟမ်ပြီးတော့ငါနဲ့အင်ဂျင်နာရဲ့အခြေအနေကအခုသူဆွဆွနေတယ်လို့အနေထားမျိုးမဟုတ်ဘူးကွာအဲ့မင်းဘက်ကအထင်လို့ကွာမင်းကအဲ့လိုတွေးထားတာ哦အင်ဂျင်နာကမင်းသူ့ကိုလက်မထပ်ဘူးဆိုရင်တရားရုံးမှာအမှုဆိုင်ရင်ဆိုင်ဖို့အထိကိုပြင်ဆင်ထားတယ်ကွာအဲ့တော့မင်းဘယ်လိုလုပ်မလဲ။ဦးတပိုင်စိုးအနေနဲ့မဟုတ်ဘူးလို့ဘလောက်ညင်းညင်းတရားဥပဒေအရအင်ဂျလာဆင်ထားတဲ့တပ်တွေပေါ်မှာဘလို့မှညင်းဖို့မလုံလောက်နိုင်ပါဘူးရှင်။တပိုင်ဥပဒေအရရင်ဆိုင်လေခါမင်းကလေးပဲကအသားကြီးပဲကွာအရှက်ကွဲရုံမဲ့အဖတ်တင်နေဆိုရင်တော့မင်းဘက်ကအားလုံးရှုံးနေကျမအနေနဲ့ပြောစရာရှိရအားလုံးကိုပြောပြပါပြီ
hari malu ada sajuk salan ni alam mulai julang ke barai. Dengan meja yang biasa lekama, amra si ni dia ni le, cuma amra tu agak zon le dan zon kagui bido apa macam. Si ni yo, jalan dekai Yesus cepat. Lu ada pada miao. ยาเสพได้จะผิดอ๋อสาวยะไปบ่าโลจรเราชินเนี่ยอยู่เมตตาอยากกันบ่าเลยเมม่ามาย้วยเสียอขွင့်ยีเนี่ยเฉยเต็มไม่ชื่อตะบ่าอกูผิดดีเนี่ยเฉยนี่บ่มูตีไปแล้วซ้ําๆไม่ใช่เมม่าเลิกเสียตะคู่เว้ยสิอะราชินนี่ပြောดุอมราก็ว่าชินบ่เว้ยกูโกเลยไอ้นี่แลบ่เป็นเนี่ย ดุติยานี่แหละตะกูงาตั่วตะแกแม้ไม่ใช่ไหนหรอกล่ะกัวเฮ้ไม่ติดบาเลยกัวดีตะคางาช้องอ่ะแม้อช้องอ่ะงาตั่วอัตตะกัวบวชมาเป็ดยาแม้อช้องเปียวกัวเมียเสียวนเดียวล้ําแม้ฉีล้ําแม้ปูล้ําไล่ตาหูกัวดีมาตะบาย ตะชู่แม่มาริเยอัจฉิกะล่มหยอกเช่นตะชู่แม่มาริเยอัจฉิกะท่องจอกกว่าเมอะไรท่องจอกแท้เตะดิกูจ่าตัวล่ะมารุไอ้หนองเนี่ยယောက်จ้าริเยบัวการ์ไดรเวอร์รู้เว้ยกว่ากูเบิกกะมะม้าอยู่ม้องแดอยู่เนี่ยไดรเวอร์กองเตี่ยวหมดผู้กว่า กูเนี่ยရှင်ม้องนี่แหละกาวเนี่ยณชิ้นใส่ลาได้กาวม้ามาโจตั่วไปช่องไหนมาไดรเวอร์กองเตี่ยวผิดตากัวเอ้ยบะดูเว้ยม้ามาตัดมีตั๋วไปสู้เห็นเนาะณเพชรสะลงอ่ะนาราอีเว้ยกัวงาอ้าเยลูนาอบอมาชုံแก้ปี่ล่ะ งาหลุนาเตียวอ่ะงาหูบดอมาทุกข์ปี้มามะหอบพูโลงาชုံแก้ปี่ไล่ตางากะยุใส่แก้ปี่ตาเอ๊ะอะไรแท้ปู่แก้มั้ยสวยเลยอะไรยูตะงาเบ็ดกะเสนาทาปี้ไล่ย้อไล่ปี่ตาเวไอ้โลเสนาดิทาแก้ปี่เนี่ยด้วยอะกูงาเปลี่ยนย้ายไล่ตาดีโลซูโจดิล่ะกัว มาตัดไหนบ่กว่าไอ้อโซเรียวเมลักษณะขันรู้ซื้อดีแต่ซูเรอโซเรอมราออเมนตาลีบ่มาจ่ายောက်ตัวเลยเมเมอัตตันเนี่ยเมซูแก่ไปด้วยกว่ากูก็เลยอะอะซื้อฮะ ก็พาลูกออกมาเลยกว่าสิเดจรเลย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 กว่าเชื่อเป็นสุดในกิจสาวก ไปทำอะไรกับพี่เหรอแต่แกกูตีๆเนี่ยตัวส่งแค่ไหนล่ะเนี่ยจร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 
จม้าละแท้อล้วยไล่ไปได้ไอ้ด้วยอุตตปัยโซอนเนี่ยลงว่าตันเตยผิดเสียไม่รู้บ่าวดีเฉยมาอมราด้วยตู้หยอกจ้าแท้ตู้ตาปูพี่รออเยจี้นี่เลยแม้ปูพี่รออธิบายชื่อนี่เลยแม้สู่ราวจม้าไม่มาชิงคู่ชิงสามีบ่าได้แม่งเราเปล่าเลยเล็กขนาดไหนบัดตะไปอ่ะ
မင်းဆက်ပြီးခေါင်းမာနေမယ်ဆိုရင်မင်းနဲ့မဟုတ်ဘူးမင်းနဲ့ပတ်သက်တဲ့ပဝင်းချက်အတိုင်းဝဲအကုန်လုံးထိခိုက်ကုန်နေမင်းကရှင်းရှင်းနဲ့ပြောမယ်မင်းအမှုရှုံးလို့ရှင်ပေချာပေါက်ထောင်ကြမယ်စေကူတာကွန်စာမသိန်းခံတိမယ်မင်းမကိစ္စဖြစ်နေတော့မင်းအတိုင်းဝဲတစ်ခုလုံးအရှိန်ရမယ်အဲ့ဒါဒီအကုန်လုံးမင်းသားလေးပေါ်ထိုးကြလာမယ်ဆိုရင်မင်းခံနိုင်လားတပ်ပါရဲ့မင်းကငါမင်းနဲ့မင်းခံနိုင်လားမင်းသားလေးပေါ်အဲ့ဒီအရေးကြီးကြလာမယ်ဆိုရင်မင်းခံနိုင်မမလားကတားလေးကိုခိုးလိုက်ကတားလေးကဘာကကွာရှေးပြလိုက်ပါသူတို့လေးတွေပေါ်ကြီးကြဲမယ်ဆိုကကောရှင်းပြပါမယ်ကကောရှင်းပြပါမယ်ကကောရှင်းပြပါမယ်ကကောရှင်းပြပါကျမအမရရှိနေတရားအနေနဲ့ဆက်ပြောပါမယ်အခုလိုလင်ငန်းမရခံပြက်ဆဲတဲ့အခါမှာအမရရဲ့ရပိုင်ခွင့်ကလည်းရှိသေးတယ်ဆိုတော့ပိုက်ဆိုင်ခွေတွေဆိုတဲ့နေရာမှာအမရာတိတဲ့ပိုက်ဆိုင်မှုတွေရှိတယ်လို့အမရာမတိတဲ့ပိုက်ဆိုင်မှုတွေလည်းအများကြီးပဲရှိပါတယ်အဲ့ဒါတွေအားလုံးကလည်းသူတို့တာပြီးတယောက်အတွက်ပဲကျွန်တော်ရှာထားခဲ့တာပါအဲ့ဒီပိုက်ဆိုင်မှုတွေအားလုံးသူတို့တာမီတယောက်အတွက်ကျွန်တော်အားလုံးလွှဲပေးလိုက်ပါမယ်ကျွန်တော်အတွက်ဘာမှမလုပ်ပါဘူးအဲ့ဒါတွေအားလုံးအဲ့ဒီပိုက်ဆိုင်မှုတွေအားလုံးရှိနေရတရားဝင်ဖြစ်သွားအောင်ရှိနေတော့ယူပြီးဆောင်ရွက်ပေးပါဗျာကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ไอ้เทพอ่ะฉันจะไม่ทําฉันจะလူရဲလို့ဖြစ်လာရင်မိဘသားသမီးကိုကြောက်ရတာတစ်ချိန်ပဲရှိနေအဲ့ဒီအချိန်ဟာကိုသားသမီးသာသနာ့ဘဝဝင်တဲ့အချိန်ပဲ
ไอ้ลูกเฉยมิวลี่มาข้าตาลี่หูตุ้ยเจนไล่ด่ากว่าข้าบลูเลวามเลยเมย์มิงลาซองเนี่ยเย็นเนี่ยเมย์ด่าฉันมึงเยอะแต่เยอะแท้ที่ฉันไม่เชื่อไปตั้งนานแล้วงารู้อะไรอ่านี่เรื่องการเยี่ยมมาเว้ยเมย์เย่มิงลาซองงารู้มันลานายน้าคุณรู้ปะเมย์ด่าเย่เชื่อผิวมาอารมณ์เลี้ยมยานเนี่ยเราสงสีนี่ไหมอเมราเนี่ยตายเหยพีมาชีนี่ปีราเนี่ยเอโนเลี้ยมยานเนี่ยสโลกข้าเจสุเชียเต็มมาเลยกว่าทีนี้ญาติมากูเปลี่ยนมาเองเสียออกมาจุดิชิพานี่เบรอมาเลยเปลี่ยนมาเองแค่บาเช่มชีเบเนจมาวิพันมีได้จมายิงวันเนี่ยยาวเนี่ยพานี่เช่นเอซตองเตนขณะกูยิบเปลี่ยนยาเลยจมาสิ่งเนี่ยพานี่เบดงกามาจะทำให้มันจางละทีนี้เป็นไรข้าเองเลยไม่ได้ดูดีเลยล่ะไอ้น่ารู้นี่ช่วยเช็คได้แล้วแม่เลี้ยงจ้าล่ะตุ๊ดบ้าวมีเยจ้าสีตุ๊ดเย่บ้าวมาเปลี่ยนชื่อมูสระไปทอมาทองกาลามาบ่อัตภาวะเว้ยขนาดนี้บอกอันนี้แต่เราเลยครีมสันเต็ม
ျမတို့နဲ့အောင်လို့အတူတူရှောက်ကိုရွေးချယ်ထားတယ်လားအကောင်းဆုံးဖြစ်အောင်လို့စဉ်းစားမှာပေါ့ဒီအဲ့ဆိုလို့ရှိရင်မင်းကချင်းချောက်ချက်ကိုင်းနဲ့နေနေတယ်ငါမိသားစုဘဝတွေကနေငါ့ကိုပြန်ပေးဆွတ်တို့ဘာဖြစ်လို့ဆွဲထုတ်ခဲ့တာလဲမင်းပြောတယ်လို့လမ်းကြောင်းတစ်ခုကောင်းမွန်တိုးတက်ဖို့ဆိုတာကျမ်းမှာလက်ဆက်တဲ့နှလုံးသားနဲ့စေရနာလို့ရဲကွာငါဘဝမှာအဲ့ဒါတွေဘာတစ်ခုမှမရှိတော့ပေသွားပြီမင်းနားလေလားအဲ့ဒါဟန်နီတယောက်ထဲဆုံးရှုံးခဲ့တာလားဟုတ်ပါဟန်နီကိုရယူပိုင်ဆိုင်ဖို့တစ်ခုလေးနဲ့ကျမရဲ့တောက်ပတ်လုံးနဲ့အနာဂတ်လင်းကိုဖက်ကနေပိတ်ပစ်လိုက်ရတာရောဟန်နီထဲမပြောတော့ဘူးလားရှင်ကျမအတွက်ပြည့်ပြည့်စုံမယ်လို့ထင်လို့ရှက်ချစ်ရဖို့တခုတည်းနဲ့ကျမမှာပရိသတ်တရဲ့အမုန်းကျမရဲ့နှုတ်ပညာလုပ်ငန်းသမားတွေရောရှက်အတိုင်းဝဲရဲ့အမုန်းတွေပါကျမကြည်ကြည်နဲ့နဲ့ကြည်လက်ခံခဲ့တာလေအဲ့ဒါတွေတော့ရှင်မမြင်တော့ဘူးလားဟာအဲ့ကိစ္စတွေငါတောက်ဆိုလို့မိဘကတိုက်ရောခဲ့တာမင်းပြန်စင်ထားလိုက်ရောမင်းတွက်ကင်းတဲ့မင်းအရှုံးပေါ်လာငါလည်းမဆိုင်ဘူးထုံးပေါ်လာတော့ကတော့အန်ဂျလာတို့ကအပြုံးမပြတ်ပါဘူးဟန်ဒါပေမဲ့အခုဟာအရင်မှမြုပ်သွားလို့တောင်းမှကြည့်နေတာအဲ့ကိစ္စရောငါလည်းနားမလဲအေးငါကငါပြောချင်တာတခုဟာအချစ်ဆိုတာပြီးပြည့်စုံတဲ့သူကိုလိုက်ရှာတာမဟုတ်ဘူးကွာမပြည့်စုံတဲ့သူကိုပြည့်စုံတယ်လို့မြင်တတ်ဖို့အတွက်သင်ကြားเออเอาเมนน้ำมาเลยทีเดียวงาหาแล้วเมนอั่วตะเกลูอัดแต่ตูปดอมมาขึ้นล่ะมาหมดกูเออเอาหมัดซะဆိုရင်မဝေတို့ဗာဆက်လောင်မလဲကိုလွင်ဟာဟုတ်ကဲ့ဟုတ်ကဲ့စိတ်ချပါမဝေအတိုင်းပြောလိုက်မယ်မဝေကိုလွင်ရပါတယ်လေအခုကလေးဖြစ်နေတဲ့အခြေအနေတွေပြောပြလိုက်တော့သွေးလွန်တုပ်ကွေးဖြစ်နေတဲ့ယောဂလက္ခဏာတွေတဲ့ဆေးရုံအများဆုံးတင်လိုက်ပါတယ်ဒါမှစိတ်ချရမယ်တဲ့မရာရေဒုက္ခပါပဲကလေးရဲ့ကျန်းမာရေးရာဆိုရလေသူ့ဖေပဲတည်တာအဲ့ဆိုသူ့ကိုချောင်းချလိုက်လေမရာရေမဝေဘယ်လိုလုပ်ပြီးအချောင်းချရမှာလဲသူနဲ့မရာနဲ့ဟာလေတကယ်ဝေကွာရှင်းပြတ်ဆက်ပြီးသားလေအမမဆိုင်တော့လားအမရာရဲ့အမရာနဲ့သူကတရားဝင်ကွာရှင်းပြတ်ဆက်ထားပဲမယ်ခလေးထွက်ကတော့သူကအမြဲတမ်းဖေပဲလေသူ့ဖေနဲ့သူ့သားပြတ်ဆက်လို့မှမရတာကဲအမရာမဆက်ချင်မဝေပဲဆက်ပေးမယ်ခလေးကိုစေအောင်ဘူးများလို့ဟယ်လိုတပိုင်းဆိုစကားပြောနေပါတယ်ဗျာတားမှာတွေးလို့တော့ကိုယ်လက်ခဏလေးတွေ့နေရလို့ဟာဒုက္ခပါပဲဗျာဘယ်တော့ဖြစ်တာလဲမနေ့ကအဲ့ဒါမင်းကအာကျွန်တော်မနေ့တည်းဘာဖြစ်လို့အကြောင်းမကြားရတာလဲနေပါဦးအခုတားရပါမလဲကောင်းပြီကောင်းပြီကျွန်တော်အခုတချင်းအိမ်ကိုရောက်လာခဲ့ပြီဟုတ်ကဲ့ပAngela, Angela, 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 Ang
အင်ဂျလာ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 မိသားပါလို့လားဟန်နီကိုမတော်စေချင်လို့မဟုတ်ဟန်နီရဲ့ဒါဟိုမင်းမတက်တက်ဟန်နီကိုညာခေါ်တာသူ့ခေါင်းမလာမဆိုးလို့ตาအကြောင်းပြောက်ကြီးခေါ်တာအင်ဂျလာသိတယ်မင်းဘယ်ရှောက်ပြောနေရလဲဘာဒိတ်ခေါ်စရာကိစ္စလားကွာအင်ဂျလာတန်တာတာကိစ္စနော်အတိကမှာမဟုတ်ဘူးအဖေတော်ရင်မကျေလို့နောက်မင်းမတော်ယူခဲ့ပြီးပြီပဲအဟောင်းနေကိုတင်မလို့ချင်သားမှာနေဟန်နီရဲ့ဒါရဲလုံးထားခဲ့လိုက်ပါတော့ထားခဲ့လိုက်ပါတော့မင်းဘာစပိတ်ရလဲအေးကြလားမာအဖေတာဝင်မဲ့လို့မင်းကိုယူတာမဟုတ်ဘူးမာအဖေတာဝင်ချင်ကျွန်တော်မင်းကိုယူခဲ့တာထောင်တွက်အချင်းတိတ်ခါပြတ်တဲ့အဖေတယောက်ရဲ့သားအနေနဲ့နာသားလေးလူလောကထဲမှာမျက်နှာငယ်ပါဆိုလို့မိသားစုပေါ်မှာတာဝင်မဲ့တဲ့အဖေတယောက်ဘဝကိုငါရွှေးခဲ့တာရန်တို့ရွှေခဲ့တဲ့အတွက်ငါတယောက်ပဲမျက်နှာငယ်ရတယ်။ငါမိသားစုမျက်နှာငယ်စရာမလိုဘူး။အဲ့ဒါကိုငါကျေနပ်တယ်။ငါစိတ်ဆန်းသာတယ်။ငါမအဲ့လိုရွှေချယ်စရာလမ်းမရှိအောင်မင်းငါ့ကိုချောင်းပိတ်ပြီးရိုက်ခဲ့တာ။အဲ့ဒါကိုပြန်တွေးလိုက်ရင်လေမေယောနာတဲ့စိတ်ကအမြဲတမ်းအတင်းပြနေတယ်အိဒလာမင်းမထားစမ်းမိဘအတွက်သားသမီးဆိုတာပထမမဟာဘူးကွာငါနောက်ထပ်မိဘတွေဘယ်နှယောက်ပဲထက်ယူယူမိဘအတွက်သားသမီးဆိုတာသားသမီးပဲထားခဲ့လိုက်လို့မရဘူးမင်းတားလေလားပေးစားကတော့မဖြစ်ဘူးလောဝမပေးနိုင်ဘူးဟန်နီလောဝမပေးနိုင်ဘူးကျမရှိတော့မနေရပါရှင်ကကျမဒီနေရာမှာတားခဲ့ပဲဆိုရင်ကျမအသက်ရှင်နေချင်မှာမဟုတ်ဘူးကျမပြစီရှင်မှာရှိရနေတာကျမတော့မပြစ်နိုင်နဲ့ရှင်လာခဲ့တယ်လာပြန်မလို့နိုင်ဘူးအလောင်းကြီးကျမမယူသေးဘူးကျမမယူသေးဘူးရှင်ကူဒီကနေထွက်သွားမယ်ကျမအလောင်းပဲရှင်မြင်ရလိမ့်မယ်မပြီးဘူးလောကမပြီးနိုင်ဘူးနင်းကြိုက်တာလူလို့ရတယ်အန်ဂျလာငါဘီယူမဆိုင်ဘူးနင်းတီထားဟိုကငါသားစီကိုသွားမဲ့လမ်းကိုမင်းပိတ်ထားတာဆိုရင်ချက်အိုက်ခံရတဲ့သူကမင်းဖြစ်သွားလိမ့်မယ်။ငါသားအတွက်ငါဘာမှနောင်တရမှာမဟုတ်။ငါဘသူ့ကိုမှလည်းအာဏာနေမှာမဟုတ်။အင်ဂျလာလူအသက်ပေါင်းများစွာကိုကယ်ခဲ့တဲ့ငါရဲ့သားငါသားအတွက်ဆိုရင်မဘဒူမဆိုတတ်ဖို့လဲဝင်လေးမှာမဟုတ်ဘူးမသိမချင်းမှတ်ထားအင်ဂျလာအဲ့လားဟုတ်သားစောလို့ခေါ်တယ်ပြေးလာကတော့ဟနီပြောတဲ့စကားတခုနဲ့ကျွန်မတည်လို့ရပြီ Thank you very much Goodbye Hey Jana
ကျွန်တော်ဒါလေးရဲ့အခြေအနေခုတော့ကောင်းသွားပါပြီ။ညအချိန်မီရောက်လာတယ်ပေါ့။ဒီမနေ့တာရောက်လို့ရှင်ခလေးကအသက်ရှင်မှုတော့မလဲ။ကျေးဇူးတင်ပါတယ်ဆရာရဲ့။ကျွန်တော်ကိုစားဒါလေးကိုဆော့ရှော့ပေးတဲ့အတွက်ဆရာကိုကျွန်တော်ကျေးဇူးတင်ပါတယ်။ကိုကျေးဇူးတင်ကြမှာလို့ပါဘူး။ဒါဆောင်းတယောက်ကတောင်းဝင်မေးစွေတယောက်ကကူညီဆောင်မမယ်ဟိုတရားရှိတဲ့အတိုင်းကျုပ်ကလုပ်လိုက်တာပါခွင့်ပြုပါအချိန်သိမ့်ရှိလို့ပါစီစီအောင်မနေတော့ဆရာဝန်ကြီးကိုမေးကြည့်ပြီးတော့ခွင့်ပြုရင်ပြန်ရမှာပေါ့တာရေကိုတပိုင်စိုးဒါလေးလက်တက်သွားပြီပဲရှင်ပြန်ချင်းပြန်လို့ရပါပြီအခုလိုလာပြီးတဲ့အတွက်ရှင်ကျေးဇူးတင်ပါတယ်ဆုပြုပြီးတော့ကျမဘာမှထပ်မပြောပါနဲ့ခုချိန်ပါလေကျမသားလေးအတွက်ပူဟာလို့လို့ကျမတခြားဘယ်အပူမှလက်မခံပြရစေနဲ့ကျမအားလုံးနားလည်ပါမယ်ခွတ်လည်းခွတ်လို့ပြီးတာပါဟိုသားမဲ့တပိုင်ဆိုရင်အမရာခုချိန်မှာသားလေးအတွက်ရန်ကုန်စိတ်ပူမင်းပြောစရာရှင်းနောက်မှပြောရှင်းပြစရာရှိလဲနောက်မှသာရှင်းပြတော့ตาလေးချင်းနေလဲမင်းမြင်တဲ့အတိုင်းပဲလေခုချိန်မှာตาအတွက်ရောအားလုံးအတွက်ရောမင်းပြန်သွားတာအကောင်းဆုံးပဲThank you.
ောက်တာရောက်နေတာကြာပြီလားတကားခောက်လိုက်ရပေါ့ဒေါက်တာရေဒေါက်တာအိမ်မဲဥစားရပါတယ်ကျွန်တော်ဖုန်းဆက်ပြီးခေါ်ရဆိုလို့ပါဟုတ်တယ်ကျွန်မဒေါက်တာကိုစောင့်နေတာဒါနဲ့ဒေါက်တာကိုမေးရအောင်မေးအင်ဂျလာကိစ္စကိုကျမကြားနေထဲမှာဖတ်ရတယ်ကျမစိတ်မကောင်းပါရပါရဲ့မလားကိစ္စမရှိပါဘူးတလီရောတတာသူ့အဖိုးဖွားရင်လည်းအပြင်းထွက်သွားတယ်ဒေါက်တာအချိန်ရမယ်ဆိုရင်အိမ်နဲ့ခဏဝင်ပါအောင်လားကျမဒေါက်တာကိုအိမ်တော့လဲအရင်ဒါနဲ့ပတ်သက်တဲ့အနာဂတ်စီစဉ်လေးတွေကိုအဖေတယောက်အနေနဲ့သိသိနဲ့ထင်လို့ဒေါက်တာကိုပြောပြမလို့ပါကြွပါခင်ဗျာအိမ်မကြီးတော့နဲ့အချာအရေးကြီးရတော့ဒီထဲမှာပါတယ်ဘာဖြစ်လို့လဲအမရကိုရဲ့ပန်းဆိုင်မှုတွေမလို့အမရအတွက်မလို့အဖူးဆိုရင်တော့ကို့ပန်းဆိုင်မှုတွေအားလုံးကတားအတွက်ပဲဖြစ်ရမှာပေါ့ကို့ပြန်ပေးစရာမလိုပါဘူးကျမနဲ့ဒေါက်တာနဲ့ကိစ္စအားလုံးပေါ့ပြပြလို့သိသွားတယ်အော်စီယာနေပြန်လာပြီးတော့ကျမနဲ့သားလေးကိုပြီးခေါ်သွားဖို့ဆုံးဖြတ်လိုက်ကြတယ်ဘဝမှာလေမိဘစကားကိုတခါလေးပယ်ရှားမိရုံနဲ့ဘဝပြတ်တော့မလို့ဒုက္ခဆူဝေဒနာဆူတွေနဲ့ရင်ဆိုင်ခဲ့ရပြီးပြီဆိုတော့ဒီတစ်ခါမှတော့လေမိဘတွေဆုံးဖြတ်တဲ့အတိုင်းပဲအမေရာလှိမ့်နာဖို့ပဲရှိရတယ်ဒေါက်တာအလောက်ကြီးလွယ်လွန်မြန်လွန်တော့နေရာတက်မှာတားတွက်ကအဆင်ပြေပါမလားအမေရာအဲ့ဒီအတွက်ဒေါက်တာစိတ်ပူစရာမလိုပါဘူးကျမရဲ့ဆန္ဒတော့လေဒေါက်တာရဲ့နာမည်ဆိုအရေးစူးရအောင်ပါတားရဲ့ငယ်ဘဝမဖြတ်တန်းစေချင်နေရာတက်ပါလေချက်ချင်းအသားမကျနိုင်ပြင်မဲ့အချိန်တူလေးအတွင်းမှာရင်ဆိုင်ရမယ့်တာမန်အခက်ကလေးတစ်ခုပါဒေါက်တာနေရာဟောင်းအညစ်ကြေးတယ်ပါလေသားရဲ့နုနဲ့တန့်စင်တဲ့နှလုံးသားကိုအနာကျင်မမောပန်းစေချင်သားရဲ့ပိုးဟာမှာလေအဖေဆိုတာရှိချက်ကမရှိပါမယ်နေရာကိုတော့ရှိချက်ကရှိစေချင်တယ်ဟုတ်ဘူးလားဒေါက်တာဒီအချိန်မှာအမရာတို့ဘာကိုပဲဆုံးဖြတ်ဆုံးဖြတ်ကိုအနေနဲ့လေဆင်းခံပေးရမယ့်အချိန်ဆိုတာကိုနားလဲပါတယ်ကိုမပြောစရာစကားမရှိပါဘူးအမရာဒါပေမဲ့ကိုဆွဲဆွဲမြဲမြဲရှုပ်ကြည့်နေတယ်တစ္ဆာတရားတစ်ခုတော့ရှိတယ်အဲ့ဒါဘာလဲဆိုအကောင်ဆုံးစိတ်ရဲ့ဆောင်ရွက်ချက်တရားဘတော်မှတည်ဆုံးပျောက်ပြယ်မသွားဘူးဆိုတာပဲ
ကောင်းဆုံးကိုယ့်ရဲ့သစ္စာတရားတွေကိုအစိုးဆုံးကိုယ့်ရဲ့ကံကြမ္မာအတော့မှဖြိုဖျက်နိုင်မှာမဟုတ်ဘူးအမေ။ဒါလေးကိုပြန်တွေးခွင့်မရခဲ့ဘူးဆိုရင်တော့ဒါရဲ့အဖေကိုဟာဘလို့အဖေမျိုးဆိုတော့ဒါရဲ့နှလုံးသားကနေဒါဘဝရဲ့အခြေတစ်ခုခုအလိုလိုနားလည်လိမ့်မယ်လို့ကိုမျှော်လင့်နေမှာကိုရှုံလဲရှုံချင်တယ်အမရာဒီချေမှာမင်းအတွက်တိတ်ကိုရုံရှာစရာကောင်းနေမယ်စကားတခုကိုပြောပြရစီအဲ့ဘာလဲဆိုတော့ကိုဘောကမှာမင်းမတယောက်တည်းဘူးပဲဆွဲဆွဲမြင်းမြင်းနဲ့တတလုံးချစ်ခဲ့တယ်ကြည့်တဲ့ပို့ပြီးတော့နေခွင့်ရရင်တိတ်ကောင်းပါပဲဗျာ။ဒါတော့သူရဲ့ကတရားနဲ့သူရဲ့ဒီနိုင်ခွင့်အပေါ်မှာပဲမူတည်ရောလေသာ။မင်းမရတော့လေ။သူ့အပေါ်မှာနောင်သားတွေမရှိအောင်လူမင်းချစ်ခဲ့လေရောခဲ့ထားလေကပြပိတာတော့သူလည်းတိမာပါသူလည်းကျင်းနဲ့မှာပါတားရဲ့ဖေးရှိနေတဲ့အချိန်တတော်လေးအတွင်းမှာဖေးတို့ရဲ့အထီးရောက်ဆုံးပြဆက်နိုင်တဲ့ကျေးဇူးကိုကျွန်တော်တိကျနေမေးတော့ဘာမှမစလို့ပေးနိုင်တယ်နောက်ချသွားပြီတားနောက်ချသွားမနေ့ကပဲဆရာဝီယာဖုန်းဆက်ဖေးရဲ့အခြေအနေတော့စုချေတယ်ကိုရှောက်တည်သည်အသေးစားထုတ်ကူတာလို့မရတော့ဘူးတဲ့သူလူလောကမှာနေရလေရှက်ပိုင်းနဲ့ရှိတော့တယ်ကျွန်တော်ဘာလို့မနေမလဲတားပြပြရလေလူမန်းတည်တဲ့စာအရွယ်တွေဟာသူဘဝကြီးတစ်ခုလုံးပညာရေးနဲ့တပန်းလုံးလာခဲ့တာဒါရဲ့သူစိတ်ရင်အားအတွက်သူစိတ်လုံးချုံမှုအတွက်ကိုကိုယ်ယုံကြည်အောင်သူနေလျော်နေခဲ့တာသူဘဝကူကသူရဲ့နောက်ဆုံးခရီးကိုငြိမ်ချမ်းချမ်းနဲ့ဘ
วะกูก้าวลูกไม่รู้ลูกไปผู้เป็นชีวรับตายဆိုတာကြည့်လိုက်ပနာကုတ်တို့နေခဲ့တကကြီးရဲ့နောက်ဆုံးအချိန်မှာဘလို့ဂျေဇုဆိုင်ရင်ကောင်းမလဲဆိုတော့ဒကမာကြီးနဲ့တိုင်ပင်ပြီးတော့အခုလိုစီစဉ်ခဲ့ရတင်ခန့်ခဲ့ရတော့တင်ရတော့တဲ့ကတကဲဒီကလေးလိုက်စို့တန်ကတာတန်ကတာဒီမှာဒီမှာနေဖန်လာဖြစ်စီရောနေဖန်လာအိမ်ပံကိုရီမှန်း၍ဤတင်မှန်းအားကလေးပါဖြာအိမ်ပံရီမှန်း၍ဤတင်ကံကိုကလေးပါဖြာဒီတင်ကန်းကိုကတ်လူပါတော့အချိုးအချောင်းတကာကြီးရဲ့ဖြစ်လျက်ဘဝတိုင်းမှာကိုချစ်တဲ့မိသားစုနဲ့ရှားသက်ပံရုပ်ပြချာပေါင်းဖက်နိုင်ရပါစေကိုမချစ်မနစ်သက်တဲ့သူနဲ့ပေါင်းသင်ရတဲ့ဒုက္ခမှာကျင်းဝေးပါဦးစင်းဆိုတာလိုက်ဆိုပုံတန်သူရနာကိစ္စာမိကိုဦးစင်းဆိုတာလိုက်ဆိုလေကိုဦးစင်းကြောင့်ချာဘူးလားဦးစင်းကိုထူအောင်လေအီးထွက်တဲ့နှကုံဦးစင်းကိုလည်းတီးပေးပါစေ
ကျေးဇူးတင်ပါတယ်ခင်ဗျာမောင်ပြီအလင်းမရောက်တဲ့ဟောက်ရခံတတိတို့ပြင်ပေါက်တည်းဖွင့်ပြစီဗျာကျမရဲ့နောက်ဆုံးချင်းကိုမောင်ကောင်းချသွားခဲ့တဲ့နေရာမှာပဲကုံလွန်စီဖို့ကျမကိုယ်တိုင်ရွေးချယ်ခဲ့ပါတယ်။မောင်မရှိတော့တဲ့နောက်မှာမောင်ရေးခဲ့တဲ့ဒါယာရီလေးကိုဝိထုစာအဖြစ်ထုတ်ဝေခဲ့တဲ့အခါလူချိုက်များခဲ့ပါတယ်။အဲ့ဒီဝိထုစာအုပ်လေးကိုရုပ်ရှင်ဇာတ်ကားအဖြစ်ရိုက်ကူးဖို့ကမ်းလှမ်းတဲ့အခါကျမဝမ်းမြောက်ဝမ်းသာနဲ့လက်ခံခဲ့ပါတယ်။အာနာတတဲ့ယောက်ျားတွေအတွက်သင်ငန်းစာယူနိုင်အောင်လို့ပါ။အိမ်နောက်ရှေ့အမျိုးသားတွေဟာဒီဇက်ကားလေးကိုသူရဲ့ဇနီးမယားအတွက်အဲ့ဒီအိမ်နောက်ရှေ့အမျိုးသားရဲ့ရှင်ခွင်မှာတတဲ့လုံမြုံနေရချိုးနှက်လိုက်မယ်လို့ကျမယုံကြည်ပါတယ်တကယ်လို့များတဦးတယောက်ကဒီဇက်လန်းဟာသူတို့ဖြစ်ရတဲ့တိုက်ဆိုင်မှုရှိနေတယ်လို့ဆိုလာခဲ့ရင်ကျမအနေနဲ့ကတော့သူတို့ပဲရည်ညွှန်းတယ်လို့ပဲပြောပြစီ